မင်္ဂလာပါခင်ဗျာဒီနေ့ကနှစ်ထောင်နှစ်နှစ်စက်တဲ့အောက်တိုဘာလနှစ်စက်သုံးရက်စနေနေ့မြန်မာစံတော်ချိန်ည7:00နာရီခုနှစ်ဆယ်ရှစ်တချင်းတည်းများအဖွဲ့ရဲ့စတုထာနေ့ခုနှစ်ဆယ်ခုနှစ်များအကြောင်းကိုကျွန်တော်တို့ဆွေးနွေးမှာဖြစ်ပါတယ်ခင်ဗျာအခုပထမဆုံးအနေနဲ့အသင်းရဲ့တဦးလေးသောအက်ဒမင်ဖြစ်တဲ့မလင်းကနေပြီးတော့နှုတ်ခွန်းဆက်စကားပြောပါလိမ့်မယ်မလင်းရေးသမီး โอเคเลเลคุณเซชิเซโกเซคุณนี่ตะชินเดเนี่ยอภัยเซนิบิเท่มันเลโกคุณหลุမျိုးอารมณ์ออนไลน์อ่ะนี่ตะเบ้ตะสินไลฟ์อ่ะนี่เบ้ตะสินจิชุပြီးတော့တက်ရောက်ပေးရသူအားလုံးကိုမင်္ဂလာပါလို့နှုတ်ခွန်းဆက်ပါပါတယ်တတိယနေ့ဖြစ်တဲ့89ညကအနုပညာတဲ့ရဲ့ကျွန်တော်စကားဝိုင်းဖြစ်ပါတယ်အခုလဲ ကျွန်တော်ဇုမ်ထဲမှာလည်းအနုပညာတဲ့အများကြီးတွေ့ရတယ်ဆိုတော့အားလုံးကိုကျွန်တော်တကယ်ကိုလှည့်လေးလေဒီညနေ့ကုန်ပြုတ်ပါတယ်ကျေးဇူးတင်ပါတယ်တို့ဒီအခွင့်အရေးရဲ့စနစ်ပြည့်အထိမ့်မှတ်တွေကျွန်တော်မြန်မာနိုင်ငံရဲ့စတူဒီယိုဂီတသမိုင်းလေးမှာပါဝင်ပေးကြတယ်ဒီအနုပညာတဲ့ရဲ့အတွေ့အကြုံနဲ့အကြောင်းအရာလေးပေါ့နော်ကျွန်တော်ဒီနေ့တမိတမောကျွန်တော်နားထောင်အောင်ပါမော်ဒရေတာဖြစ်နေဒ
ကျေးဇူးတင်ပါတယ်ကျေးဇူးပါမယ်လေးအလှကြသူကတော့ကျွန်တော်တို့မော်ဒရေတာခေါင်းဆောင်ကိုညံဝင်းဖြစ်ပါတယ်နယ်စင်ညံဝင်းလို့လည်းခေါ်ပါတယ်ကိုညံဝင်းအော်ယောစ်ဟုတ်ကဲ့ကျေးဇူးတင်ပါတယ်အားလုံးပဲမင်္ဂလာပါဒီနေ့80ခုစေအချင်းတည်းများအုပ်စုရဲ့70မြောက်အထိမ်းအစီအစဉ်ဖြစ်80ခုနှစ်များနေ 80ခုနှစ်များဒီနုပညာရှင်တွေရဲ့တွေ့ဆုံစကားအပိုင်းဖြစ်ပါတယ်ဒီနေ့အစီအစဉ်မှာဆိုရင်တော့အလှပေါင်းဆောင်ကနုပညာရှင်များပါဝင်ပါမယ်အလှပေါင်းဆောင်ဆိုတာဆိုတော့ပါမယ်တေးရေးပါမယ်ဖြန့်ချီရေးပါမယ်အသံဖမ်းပါမယ်အားလုံးပါပါအေးအဖြစ်ဆရာမျိုးတင်ခါပါပါမယ်ဆရာမျိုးတင်ခါကတော့ကိုစိုးပိုင်ရဲ့ဧရင်ဥယျာဉ်မှအနန်း ချင်းဧရင်ဥယျာဉ်ထဲမှာအနန်းနဲ့ချင်းရေးဆက်တူဖြစ်တယ်။စက်တဲ့ဖရန်ကီမိုးမြင့်ခေါ်မိုးမြင့်ရဲ့မျော်လေးဥပ္ပေဒီကံရဲ့ချင်းရေးခဲ့တဲ့သူဖြစ်ပါတယ်။နောက်တစ်ဖွဲ့ကတော့အဆိုတော်များဖြစ်ပါတယ်။ဆိုတော့ရွန်ညိုဂျိန်းနဲ့မတ်တန်တန်တွေတို့ဖြစ်ပါတယ်။နောက် music ရှင်များအဖြစ်ကတော့ကိုဂျင်မီတေးကီးဘုတ်ပလေယာပါ။ဒါအေးဇစ်ရဲ့ကီးဘုတ်ပလေယာပါ။နောက် the success ရဲ့ကိုကိုင်ဇာတို့အဖွဲ့က e-book player ဖြစ်တဲ့ကိုသိန်းဆွေပါပါမယ်။အထုတ်လုပ်သူတို့ဖြစ်ကျွန်တော်တို့မောင်ထော်လေးလာမိသားစုသေးတံအတွင်းမှာကိုစိုးမင်းဖြစ်ပါတယ်။အတန်ဖန်းပညာရှင်ဖြစ်ဥပဒိန် Studio ရဲ့ဆောင်းအင်ဂျင်နီယာကိုရေးပါဝင်ပါမယ်။ဒီနေ့အစီအစဉ်လေးကိုဆိုတော့မတ်တန်တန်နဲ့စကြပါတယ်။ကျေးဇူးပါ။အားလုံးမင်္ဂလာပါမတ်တန်တန်နဲ့။မင်္ဂလာပါရှင်။ဟုတ်ကဲ့မင်္ဂလာပါမတ်တန်တန်နဲ့။ဒီနေ့မင်္ဂလာရှိတဲ့ညချမ်းလေးကိုမတ်တန်တန်နဲ့ရဲ့အာရငိမ့်ညောင်းနဲ့နှာသောညတခြင်းလေးနဲ့ ကျွန်တော်စကြပါတယ်။လေလှသောညတခြင်းလေးကတော့ကျွန်တော်တို့ငယ်ငယ်လေးတည်းကနှစ်ချက်ခဲ့ရတော့เนาะ။တော့ဒီတခြင်းလေးအကြောင်းကိုမတ်တန်တန်နဲ့ငယ်ငယ်ပြောပြပါမယ်။ဟုတ်ကဲ့မင်္ဂလာပါ။အားလုံးကျွမ်းလမ်းချမ်းမြေ့ကြပါစေရှင်။ဒီလှသောညတခြင်းလေးဟာတစ်စံတေးအမှတ်နှစ်မှာကျွန်မသိဆိုခဲ့တာဖြစ်ပါတယ်။ဒီတခြင်းမူရင်းတည်ဆိုတာကတော့ပေပေဥပဒိမ့်ပဲဖြစ်ပါတယ်ရှင်။ဥပ
တမိုးသစ်၄တော့ကဆိုပြီး၅ပုတ်ရှိပါတယ်အဲ့ထဲကအဲဒီတသစ္ဆန်အမှတ်1မှာတာတော်ညသချင်းလေးကိုဆိုခဲ့တာပါရှင်ဟုတ်ကဲ့ဆိုတော့အင်္ဂဥပဒိန်ပြီးဆိုခဲ့တာဥပ္ပံကြီးလို့ ਨੇ ခစ်ပြန်ဖြစ်မှာပေါ့နော်တူတူပါပဲရှင်ဟုတ်ကဲ့တူခစ်တူတူပါပဲပေနဲ့အကုန်လုံးပေါ့တူတွေလဲဆိုတော့ပပေလဲဝင်ပြီးတော့မင်းလဲဆိုတယ်ဆိုတော့ပပေကလဲဆိုတူတွေအကုန်လုံးပေါ့ပတင်းတော်တို့ပတင်းဝင်းတို့ပုံပုံမြင့်တို့အကုန်ဆိုကြတာအင်္ဂဥပဒိန်ဆိုတော့ကပြီးပြီးတဲ့အဖွဲ့ကဘယ်အဖွဲ့လဲပြတော်တော်ကောင်းတယ်အဲ့ဒီခစ်တွေကစီဂီတာတွေကိုလာလာပါပါပြီးခဲ့တယ် Brother အပျော်တန်းဒူရီယာအဖွဲ့ပါပဲအင်္ဂရစ်ချက်မီလာslide guitar လေးနဲ့တီးတာပါရှင် Aurora တို့ Aces တို့ကဟို Patrick ရဲ့အဖေပေါ့နော်ကဲ Patrick ရဲ့အဖေပါ Richard Miller လာတူပဲတခြင်းနောက်တစ်ပုတ်ကတော့ယင်တဲ့တခြင်းပါအဲ့တခြင်းလေးအကြောင်းလည်းနည်းနည်းပြောပြပါပြန်လဲတသစ္ဆန်တေးမှာယင်တဲ့တခြင်းကပါပြီးတော့အမှတ်1မှာလာတော့ညပါအမှတ်3မှာကျတော့ကျွန်မပုံဝင်ဦးတခြင်း I love you ဆိုတာကိုဆိုရပါတယ်အဲ့တော့3ခုမှာယင်တဲ့တခြင်းကတော့အပေါက်ဆုံးလို့ထင်ပါတယ်နေရာတကာပွဲတိုင်းမှာလဲကျမလဲဆိုပြတယ်တခြား
လူငယ်တွေလည်းနုပညာရှင်တွေလည်းဆိုကြတာကြားသိရပါတယ်။အရင်တဲ့သဇင်ကိုအခုနောက်ဆုံးဟိုသူခင်နဲ့တော့သူတွင်ကျဲဆိုပြီးတော့ဆိုတော့အဟောင်းကြီးတွေပေါ့လေပြန်ဆိုကြတဲ့ခွေထုတ်တဲ့ထဲမှာကျွန်မပြန်ဆိုပေးထားပါတယ်။ကိုမျိုးထက်တို့ကိုဝေမိုးတို့ကိုစိန်သက်တို့ကိုဝင်းသိန်းတို့အကုန်လုံးပေါ့လေသူတို့နဲ့ပြန်ဆိုထားပါတယ်။အခုတင်ထားတဲ့ကာဗာလေးကြီးကမတန်တန်ရဲ့အာ series ဖြစ်ပါတယ်နော်။အမတန်တန်ရဲ့ပထမဦးဆုံးဆိုခဲ့တဲ့ series အားများဖြစ်မှာဒီတေးစုပထမဆုံး series ကကျွန်မဟို၄ဘက်တန် surround series ပါရှင်83ခုနှစ်မှာဆိုပြီးထုတ်ပါတယ်အဲ surround series ကိုတွင်းပြီးတဲ့ခါမှာကျွန်မအဖေကဘဘေကတေးတန်သွင်းဆိုင်တွေကိုအိမ်မှာပဲဖိတ်ကြားပြီးတော့ speaker လေးလုံးနဲ့ပေါ့လေဖွင့်ပြတဲ့ခါကျတော့အိမ်မှာတေးတန်သွင်းဆိုင်တစ်ခုကဥဝေလင်းဆိုတာအဲတုန်းက national တေးတန်သွင်းမှာသူကအတူဝယ်မယ်ဆိုပြီးတော့သူဝယ်သွားပြီးတော့သူ့ရှီကထုတ်တာပါအဲ့တော့တချင်းကဆယ်ပုတ်ပဲရှင်အဲကိုအေးမောင်ပါတယ်ကိုတင်အောင်မိုးပါတယ်ကျမပါတယ်ကျမအဲ့တည်းမှာဆိုလို2ပုတ်ဂျူဝက်2ပုတ်ပါပါကိုအေးမောင်နဲ့ဂျူဝက်2ပုတ်ကိုတင်အောင်မိုးနဲ့ဂျူဝက်2ပုတ်2ပုတ်အဲ့တော့စစချင်းဆိုတာတော့အဲ့83ခုနှစ်မေလမှာပါမတန်တန်ရယ်လို့ပြောလိုက်ကြတယ်ပြိဿအများအရောဂျန်ပရမနာဘာနဲ့စတဲ့အဓိကမျိုးတွေကျမရဲ့တချင်းလေးကိုယူပြီးများကြတယ်ဟဲ့ဒီတချင်လေးဆိုပြပုံလေးကိုနည်းနည်းပြိဿများသိအောင်ပြောပြပေးပါအဲ့ဒါလေ83ခုနှစ်မေလပေါ့ရှင်အဲ့မှာဟိုကမ္ဘာကျန်းမာရေးနေ့ဟိုအတွက်ဒီလုံစော်တေးအဖြစ်နဲ့ပေါ့မြမတမ်းမှာလွှင့်ဖို့ဆိုအဲ့တော့တော့ဒေါက်တာအောင်ခင်ဆင့်မှာဆရာဝန်ကြီးဆရာကြီးကလာပြီးပေးကိုအကူအညီတောင်းနေတချင်လေးသွင်းပေးပါဆိုဘေဘီကသွင်းပေးမယ်လေဆိုတဲ့အခါကျတော့အဲ့ဒီမှာတချင်လေးပုံရှင်မပလဲတပုတ်နောက်နှစ်ပုတ်ကတော့နေစောအောင်နဲ့မင်းစောတပုတ်စီကျမတပုတ်ပေါ့အဲ့ဒီအဓိကမျိုးတွေးချမ်းမာရေးဆိုတဲ့တချင်းလေးကတေးရေးပေးတာကတော့ဘာဒရမှာရန်ကင်းကဘာဒရယုံမှာလုပ်တဲ့ဝန်ထမ်းတဦးဖြစ်ပါတယ်ကိုအောင်မြင့်တန်းနဲ့ရန်ကင်းအောင်မြင့်တန်းလို့ဒါမှရေးထားပါတယ်ဒါပေမဲ့ तू ကအဲ့တော့စာသားလေးပဲရေးထားတော့တန်စင်ကိုကိုသိန်းနံကမြမပြီသိန်းနံကအဲ့တော့ playboy နဲ့ဆိုတော့မြမပြီသိန်းနံကကျမတို့ရဲ့ခြံဝင်းထဲမှာတန်စင်လေးဂီတာလေးနဲ့တန်စင်ထည့်နေတာအဲ့ချိန်မှာကျမအမေကမောင်သိန်းနံရဲ့တောင်းလိုက်တာအင်းမတို့ပါလားဒီတချင်းလေးကိုဆိုတော့ခဏရေလို့ဒီရဲ့ရေတို့ပါမယ်တဲ့ညတိုက်ပေးမယ်ကျွန်တော်တချင်းတိုက်ပေးပြီးတော့ဆိုပြီးတော့ကျွန်မရဲ့ဒီတချင်းလေးကပေါက်သွားတဲ့အတွက်ကိုသိန်းနာကျွန်မရဲ့ယေရှုရှင်ပါပဲရှင်ကျွန်မအကိုလိုပဲတစ်ခင်လေးစားရပါတယ်ကိုသိန်းနာပေးတဲ့ဒီနေ့ပေါ့အဲ့တချင်းလေးကတော့တော်တော်ပေါက်တော့ဟုတ်ပြီလိုင်းလေးဒီကြပါနောက်တစ်ခုကျွန်တော်တို့သတိပြုမိတာမတန်တန်ရယ်မင်္ဂလာအခံပွဲတွေမှာဘယ်တန်းဆိုလေးရှိတဲ့တချင်းလေးတစ်ပုဒ်ရှိတယ်။မင်္ဂလာပါဆိုတဲ့တချင်းလေး။အဲ့တချင်းလေးကကျွန်တော်တို့ကြည်ဒီကိုတချင်းအနေနဲ့ထုတ်ထွက်တာမကြားရဘူးဗျာ။အဲ့ဒီချင်းလေးကဘယ်လိုဖြစ်တာလဲကျွန်တော်ပြောပြပါမယ်။ရှင်အဲ့ဒီတချင်းလေးကဟိုမင်္ဂလာပါဆိုတာခရိယန်ဓမ္မတေးပါ။ခရိယန်ဓမ္မတေးကိုမန်ရွယ်ရင်ဝင်းတို့ကသူတို့ခရစ်စတန်တွေဓမ္မတေးကဘုန်းကြီးကိုရင်နေ brother တွေ father တွေနဲ့အဲ့လိုခွေထုတ်မယ်ဆိုတော့မန်ရွယ်ရင်ဝင်းကအိမ်မှာတန်တန်ရဲ့ညီမလေးတဲ့ညီမလေးကတော့ဗုဒ္ဓဘာသာပဲတဲ့ဒါပေမဲ့မမတို့ခရစ်စတန်ဓမ္မတေးထဲမှာစိုးပေးမလားတဲ့ဆိုတော့ جماعه လည်းစိုးပေးပါမယ်မမလို့ဆိုတော့အေးအဲ့ဒါဆိုရင်ဒီတချင်းလေးဆိုအဲ့ဒါ brotherly သူတို့ရဲ့ယဟန်မြစ်တက်ကသူကကိုရင်ခွန်ကြီးဆိုတာအကိုရင်လေးကတချင်လေးလားမသိသူရေးတာပါမင်္ဂလာပါဆိုပြီးတော့အဲ့ဒီတချင်းလေးကဟိုခရစ်ယာန်ဓမ္မတေးဆိုပေမဲ့လို့ဘယ်ပွဲမျိုးမှမဆို جماعه တို့မြန်မာပြည်ရဲ့မြန်မာတွေရဲ့မင်္ဂလာဆောင်ပွဲတော်၎င်းဝိနည်းပွဲတော်၎င်းအခမ်းအနားဖွင့်ပွဲတွေဘုံပြုပွဲတွေဘလို့ပွဲမျိုးဆရာကတော့ပွဲတွေအဲ့လိုပွဲတွေအကုန်လုံးမှဟိုဆိုလို့အန်ကိုက်နေတဲ့တခြင်းလေးပါမင်္ဂလာပါဆိုတော့အဲ့တော့ جماعه အဲ့ဒါလေးကသူတို့ဓမ္မတေးခွေထုတ်တဲ့ series ချင်းဓမ္မတေးမှာတော့တင်းနှစ်3ခုရှိတယ် جماعه အဲ့3ခုစလုံးမှာ majority ဆိုဆိုပေးခဲ့ပါတယ်အိမ်မှာပဲတွင်းတာတွင်းပြီးတော့အဲ့ father တွေကသူတို့ကျောင်းပါခရိယန်ကျောင်းမှာပွဲလုပ်တဲ့ခါလေ ISIS နဲ့အဲဒီကတော့တီးတာ ISIS တီးတာဟုတ်ကဲ့ ISIS ဆိုပေးရပါလေအဲ့တော့မင်္ဂလာပါလေးကလည်းကျမရဲ့မင်္ဂလာဆောင်မှာဟိုအများရန်ဆိုလေးရှိတဲ့တခြင်းပေါ့လူကြီးတွေလည်းအဲ့တခြင်းလေးကိုဆိုလိုက်လို့ရှင်ကောင်းလေးတွေမော့ပြီးတော့သဘောကျလို့တချို့ဆိုလက်ခုပ်တောင်တီးပါတယ်မင်္ဂလာဆောင်မှာလေအားပေးတယ်ကျင်းကျင်းကြိုက်ကြစာသားလေးလည်းကောင်းနောက်တော့ညီမတွေလည်းကျမတို့ TV ရိုက်တော့ကျမညီမနှင်းနှင်းအေးညံ့မှုရဲ့ညီမ3ယောက်အဲ့ဒီချင်းလေးကိုပဲ version နောက်တစ်မျိုးပြန်ဆိုလဲကျမတကိုယ်တည်းဆိုတာလည်းရှိတယ်အဲ့ဒီတကိုယ်တည်းဆိုတာတယောက်တည်းဆိုတာကတော့ကျမပန်းမမ series တဲ့မှာအဲ့ဒါလေးကိုထည့်ပြီးတော့ series ထုတ်လိုက်ပါတယ်အဲ့တော့ပထမတို့ရဲ့ကျမတီးတဲ့မှာနောက်တစ်ခါကျမရဲ့ပန်းမမ series တဲ့မှာနောက်ညီမ3ယောက်ဆိုရိုက်တာပဲပန်းမမ series မှာလည်းပြန်ပါတော့ဟုတ်ကဲ့ပြန်ပါပါနောက်တစ်ခုကျွန်တော်တို့
80ခုနှစ်များမှာပြီးပြီးမြမအတန်မြမရုပ်မြင်တန်ကြားအစီအစဉ်စခဲ့တာပေါ့အဲ့ဒီချိန်ကစပြီးတော့မတန်တန်ွယ်လိုညီမတွေရဲ့စူပါစတာတီးပိုင်းရဲ့ကိုကျွန်တော်တို့အမြဲမပြတ်တွေ့ရကြဗျာအဲမပါတဲ့ယတတပတ်မရှိသလောက်ပါပဲအများအားဒီဖွဲ့ကိုတွေ့ရတယ်အဲ့ဒီ TV မှာဆိုဖြစ်တဲ့အကြောင်းလေးတွေပြိတ္တများသိအောင်လည်းပြောပြပေးပါဟုတ်ကဲ့ပါ TV မှာလည်းအဲ့လိုပဲမြမရုပ်မြင်တန်ကြားစပြီးဘာမှတော့စပါတော့အစမ်းတက်ခဲ့တာတော့ဒါဆိုပြီးအဒီပဲကျွန်မဘယ်နဲ့မဟုတ်ခင်လေကအဲ့ဒီမဲခုမျော်တို့ဘာလို့ဆိုကျွန်မ3ချိန်တော့သွားရိုက်ပြရဝစ်စား3မျိုး ਨੇ တစ်ခါသွားရိုက်ပြီးနောက်တစ်ခါထပ်လာရိုက်ပြီးပါအောင်ဂျပန်ဧည့်သည်တွေလာကြည့်လို့သူတို့ရေတကယ်ရိုက်နေတဲ့ပုံဂျပန်တွေကလာပြီးတော့လာလေ့လာတာပေါ့လာကြည့်တာပေါ့အဲ့ဒါရိုက်ပြီးပါဆိုကျွန်မကအဲ့ဒီဟိုမဲခုမျော်စားခေဟောင်းတရှင်လေးအဲ့ဒါ3ခါရိုက်ပြရတယ်နောက်ပြီးတော့အဖွဲ့တွေနဲ့လည်းရိုက်ပါတယ်ကျွန်မအဖွဲ့နဲ့3ခါရိုက်တာဆိုရင်21မိုင်ကျွန်မရဲ့ပါတယ်ပါတယ်21မိုင်ရလဲ3ခါရိုက်ရတယ်ပထမပလေးဘက်နဲ့ဆိုလိုတခါနောက်တခါဘန်နဲ့တခါနောက်တခါတော့ဟိုမှာဂျယ်ရီမှာတခါရိုက်တယ်ဆို3ချိန်ပေါ့3 version ရှိအများကြီးပါပဲ TV မှာတော့ superstar ဆိုရင်အဲ့လိုဂျယ်ဝင်လေးများတေးဂီတာသူက superstar လို့မရဘူးဂျယ်ဝင်လေးဗမာနာမည်ပါပေးပါဆိုတော့ဂျယ်ဝင်လေးများတေးဂီတာဖွဲ့ဆိုတော့ Raymond Pokale Choti Pola A Jimmy Aung Thae Peter Patin တိုင်းတင်ဝင်လဲပါတယ်ထင်တယ်ဟိုဟာ percussion တီးတာလေအဲ့တော့ဆိုအဲ့တဲမှာကျွန်မမှတ်မှတ်ရရနဲ့အပျော်ဆုံးတစ်ချက်ကတော့ Raymond လဲမှတ်မိမှာပါသူတို့တွေနဲ့အတူ group ဆိုတဲ့ချမ်းမြေ့ပျော်ရွှင်ပါစေဆိုတဲ့ဒီအရန်မြူးမြူးကြွားကြွားနဲ့အရန်ကောင်းပါတယ်ရှင်ဒါပေမဲ့အဲ့ချိန်တော့အရန်ဟိုဘယ်လိုပြောရပါမလဲအရန် hot ဖြစ်နေပြီ hit ဖြစ်နေတော့သူတို့တိတ်မကြိုက်ဘူးလားမသိဘူးတစ်ခါတစ်ခါတော့ပဲလွှင့်နေရှင်အများတမ်းမလွှင့်ဒါပေမဲ့ကျွန်မတို့အခု line ပေါ်မှာတော့ရှိပါတယ်အဲ့ဒီတစ်ချက်လေးချမ်းမြေ့ပျော်ရွှင်ပါစေနာစင်အပိဟုတ်ကဲ့ဟုတ်ကဲ့ခုနေ့ကမှလူတွေအများဘူးတွေကြားနေမျောလင့်တောင်းတနေတောင်းတစ်ချက်တော့လည်းရှိတယ်ဗျဟုတ်ကဲ့ဒီနေ့ရေးတဲ့ငင်းငန်းပါစေမြန်မာပြည်ပေါ့နော်ဒီတစ်ချက်လေးကတော်တော်နားထောင်လို့ကောင်းတယ်ငင်းချမ်းနဲ့ငင်းချမ်းပါစေမဟုတ်ငင်းချမ်းတဲ့မြန်မာအတပုတ်ကကဘာအလှဆုံးမြန်မာအဲ့ဒါကတော့ကျမတို့ visit မြန်မာရအတွက် 1994 96 visit မြန်မာရအတွက်ဟုတ်ပြီတဲ့နင်းနေအေးရတာအဲ့ကဘာအလှဆုံးမြန်မာမာလိုရောအင်္ဂလိပ်လိုရောအင်္ဂလိပ်လိုပါ version ပြန်ပြီးတော့နှစ် version နောက်တစ်ခါအဲ့ငင်းချမ်းတဲ့မြန်မာတော့2 version ပဲမြန်မာအင်္ဂလိပ်ပေါ့လေအဲ့ဒါကတော့ငင်းချမ်းတဲ့မြန်မာ main ကလေး6ယောက်ထင်တယ်ကျွန်တော်တို့ညီမ3ယောက်ရယ်မေဆွေရယ်အဲမေဆွေရယ်စိမ့်မမို့ရယ်ကော်နီရယ်အဲ့ဒါမြန်မာလိုရောအင်္ဂလိပ်လို version နှစ်ခုရှိတယ်မြန်မာတန်အတွက်ပါအဲ့ဒီချင်းလေးကဒီနေ့အထိ YouTube မှာရှိသေးတယ်ဗျာတော်တော်နားထောင်လို့ကောင်းပါလေ။အများကြီးတွေတကယ်ချင်းတွေကလည်းပြန်တော့ Facebook မှာ share ပေးတယ်တင်ပေးပါလေရှင်ကျမတို့တခါလေးပြန်ပြန်အမှတ်ရတာပေါ့လေတင်ပေးတဲ့လူတွေပါတယ်လူဒီနေရာနေကျမဟော1953ခုနှစ်ကမတန်တန်းနဲ့ချင်းဆိုခဲ့တယ်ဆိုပေမဲ့မတန်တန်းနဲ့ရှေးမီနောက်မီဆိုတော့လို့ပြောရင်ရမယ်နော်။ဘာဖြစ်လို့လဲဆိုတော့ကိုဆိုးပိုင်ရွေးရင်ဝင်ကိုတူပေါင်းအောင်ကိုလာသိန်းနာဆက်အဆိုးရောပေါင်းများစွာပေါ့ဒီစကရဲအဲ့တော့မတန်းတဲ့ပထမဆုံးပွဲဥရက်ဆိုတာတော့တက်ကတူအိမ်မောင်လေးပေါ့ဆိုတော့ပြာသေးခင်ကကျွန်တော်တို့အားလုံးနှုတ်ဆက်ခွဲခွာသွားတဲ့ဦးအိမ်မောင်အကြောင်းလေးကိုဂုံပြုတဲ့အနေနဲ့မတန်းတဲ့ပြောပြပါဗျအမှတ်တရလေးဦးအိမ်မောင်ကတော့ကျွန်မတို့ရဲ့အခုတဝင်းကိုပြည့်ရဲ့အမဖူပါဦးဒေါ်မြခင်ရဲ့ဒါကိုအိမ်မောင်ကအဲ့ဒီသူတကိုတော် series တွေပိုင်းအတွင်းတော့အိမ်မောင်ပဲရှင်အိမ်မောင်ပဲအိမ်မောင်ပဲစဆိုတော့ကျွန်မတို့ကအကိုကြီးလိုပါပဲကိုရဲတဲ့အထက်ပေါ်လေသူကကိုရဲအကိုကြီးလိုအရင်တဝင်းခွဲပေမဲ့အရင်လိုပဲချစ်ခင်ကြပါတယ်အတူတူပဲအဲ့ဒါ recording လုပ်နေရင်လည်းဘေဘေကမွေးရည်မြမလေးကျူရှင်သွားကြိုလိုက်အောင်ကြောင်းသွားကြိုလိုက်အောင်ဆိုလဲသူကကျမကိုကြောင်းလာကြိုပေးကြောင်းပို့ပေးကြောင်းကြိုပေးပြီးတော့ဂီတာတော့တင်ပေးမယ်ပြောပါတယ်ဂီတာတင်ပေးမယ်ဒီလက်သေးတော့ညှက်ရမယ်ဆိုတော့ပိုကလည်းလက်သေးမညှက်ချင်ဘူးပေါ့ညာကျမလည်းပါရမီမပါခဲ့လို့ဂီတာတော့မတီးတတ်ခဲ့ပါဘူးမတီးတတ်ခဲ့ဘာပစ္စည်းမှမတီးတတ်ခဲ့ကိုရေးမောင်ကတော့အရန်ချစ်တယ်ညီကိုမောင်တို့မတွေတည်းမှာအခုပွဲလွန်သွားတော့လဲယူကျုံမရပဲတော်တော်သူနဲ့ကကျမစုံတွဲတွေအများကြီးဆိုရတာဟိုကီးဆိုလဲသူကညှိပေးတယ်ကျမကိုညီမလေးစုံနိုင်တဲ့ကီးကိုသူလိုက်စုံပေးမယ်ဆိုကျမကကီးသိပ်အမြင်ကြီးတွေမရသူကချပြီးစုံပေးရပါတယ်နောက်ဖေဖေက series တွေသွင်းလို့ရှင်လဲညီကိုမောင်တို့မတွေကိုအေးတင်ဝင်းကိုတင်ဝင်းကိုတင်အောင်မိုးကိုအေးမောင်ကိုတန်းနိုင်ကိုစိန်လွင်ကိုသိန်းနာအကုန်လုံးညီမလေးညီမလေးခွေမှာတပုတ်စီတော့မင်းတို့အားဖြည့်ပေးကြဆိုတော့သူတို့စုပေးကြပါတယ်အဲ့ဒါမာစတာထုတ်တဲ့ခွေတစ်ခုရှိတယ်သမရာထုတ်တဲ့ခွေတစ်ခုရှိတယ်အဲ့နှစ်ခုမှာဒီအကိုတွေမာစတာထုတ်တဲ့ခွေကတော့ play white ပါလေဒါပေမဲ့အဲ့တော့ organ ကကျမတို့ကိုဂျီမီတေးကိုပေါ်ပြီးတော့ဒီကြပါတယ်ကိုအဲ့ဇာအုပ်ကလေးရဲ့အောက်မှာပါတယ်
playboy တိဂီတာဖွဲ့ organ jimmy day ဆိုပြီးပါတယ်နောက်ဒုတိယတစ်ခွေကျတော့ super samara ထုတ်တဲ့ day series ခွေကျတော့အဲ့မှာလဲအကိုရင်းနဲ့ဇုံရဲတွေရော solo တွေရောကျွန်မ solo အများပေါ့လေအဲ့ဒီမှာက playboy မဟုတ်တော့ဘူးအဲ့ဒီမှာက super star ဖြစ်သွားပြီဒါပေမဲ့ organ andrew kong ဆိုပေါ့ andrew kong ကိုအဲ့တော့ organ ပေါ့တီးပါတယ်ဟုတ်ကဲ့ဟိုတက်ကလို့အမောင်ရဲ့အမွေပါတဲ့ series အမွေပါတယ်ကျွန်မပါတယ်၄ပုတ်၄ပုတ်လောက်ထင်တယ်ပါတယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီ series မှာမတန်းတန်းနဲ့အနေနဲ့ပိုးဆုံးကျူးလေးရှက်နေပြီမှာကိုအေးမောင်နဲ့ဆိုရင်ပိုးအတန်လိုက်ဖက်မယ်လို့ကျွန်တော်ယူဆပါတယ်ဘယ်လိုသဘောလဲမသိဘူးဒါမင်းဆိုတာသူဆိုငါဆိုဆိုဖွဲအဲ့လိုဖွဲတယ်လို့ပဲဆိုရတာအဲ့မှာဟိုမိမိလေးရဲ့မိမိအကြောင်းဆိုလဲကိုနေစောအောင်ကဆက်ပေးတာကျွန်မဆိုဖို့ဆိုဖို့ဆက်ပေးတော့ကျွန်မဆိုကြည့်တော့ပေပေကနားထောင်ပေးတယ်ဘေးကနေပြီးတော့နောက်ဆုံးဟိုပိုက်ကလေးမှာပါလဲသမီးလေးချိုချိုဆိုဘာညာအဲ့လိုပါတော့အားရတမီးရတဲ့အိမ်တော်မရှိတဲ့အပြူပေါ့ဘန် Joyce ကတော့အိမ်တော်တဲ့ကိုဝင်နဲ့ဗာနဲ့ဆိုတော့ Joyce ကိုပေးဆိုလိုက်တဲ့အဲ့တချင်းလေးကိုဆိုမ Joyce နဲ့ကျမနဲ့တချင်းချင်းလဲလိုက်တာပေါ့နော်အဲ့တော့မိမိလေးရဲ့မိမိကြောင်းကလည်းပေပေပဲဟိုကျူးနေရတော့ပေပေရွေးပေးတာအဲ့ဒါ German တချင်းတို့ Italian တချင်းတို့ကျူးနေပေါ့လေကျူးနေကိုနေစောအောင်လို့ရေးတာအမှန်တမ်းနဲ့ပြိဿများကိုဗာများအထွေထူးပြောချင်ပါလေပြိဿများကိုတော့ကျမ83ခုနှစ်ကနေဆိုရဲဆိုခဲ့တာလဲဟိုစတီရီယိုလဲဆိုရဲတကယ်ကတော့ပထမဆက်စားခြင်းကစတီရီယိုဆိုတာပေါ့နော်စတီရီယိုဆိုပြီးတော့နောက်ကျမမြမတန်မှာတက်ကူမောင်တင်ွယ်အဖွင့်နဲ့ကျမဟိုပင်တိုင်မှာပဲသူနဲ့လဲဆိုခဲ့တော့တပြားရတေး7ဘုတ်လောက်တော့ရှိပါတယ်တက်ကူမောင်တင်ွယ်ဖွင့်နေရောနောက်မြမတန်ဖွင့်နေရောပေါ့လေအဲ့တော့ရေဒီယိုရောစတီရီယိုရောဆိုပါတယ်ရှင်ကျမဟိုပထမဦးဆုံးပြိဿန်ဆန်းတော့ကျမဟိုပါတခြင်းလေးနဲ့စမ်းပေးလဲဆိုတော့အတန်ဆမ်းမယ်တဲ့ဆိုးတယ်ဆိုတော့ကျမကညာမန်းကီရီဆိုတဲ့တခြင်းလေးကိုဆိုပြရတယ်အဖေကိုအဖေကမဆိုးဘူးတဲ့အတန်ကောင်းနေတဲ့သမီးတဲ့ဒါဆိုတော့လှုပ်လို့ရတယ်ဖြစ်တယ်ဆိုတော့အဖေပဲစပြီးတော့ပြေတော်မြောက်ပေးတာဗောဒီကျန်တာတော့အကိုရေမောင်နေဝိုင်းရနာပေါ့အကိုကြီးကတော့အတန်ပိုင်းဆိုင်ရာအကုန်လုံးချိန်ပေးတယ်ဒါနဲ့ကျန်တဲ့မောင်နှမတွေညီမတွေအကုန်လုံးကကျမတို့ကမိသားစုဝိုင်းကိုစူပါစတာအဲ့တော့ကျမပြောချင်တာကတော့ကျမဆိုနေတာကိုအားပေးနေတဲ့အနုပညာကိုချစ်တဲ့ပရိသတ်တွေကျမကိုချစ်ခင်တဲ့ပရိသတ်တွေအားလုံးကိုကျမကယေရှုတင်တယ်ကျမကတော့ဆက်လက်ပြီးတော့ကိုမင်းအောင်တခြင်းလို့ပြောချင်းအသက်မရှိတော့ဆက်၍တခြင်းဆိုနေဆိုလို့ဆိုနိုင်တဲ့လောက်ကတော့ကျမဆိုနေပါမယ်ရှင်ဆိုနေပါမယ်ဟိုဆိုဆိုရင်ဆိုပေါ့လေပရိသတ်တောင်းမှာပေါ့မဆိုမဆိုဘူးပေါ့ပရိသတ်တောင်းဆိုရင်ဘာဝါနေပေမဲ့လူကတော့ဝါနေပါတယ်လူကဝါနေပေမဲ့လူဝါနေပေမဲ့အတန်နဲ့တော့ကျမတင်ဆက်ပြောပြလို့ရပါသေးတယ်ရှင်ဆိုပေးနေမှာပါအားလုံးကိုယေရှုတင်80 80 90မိသားစုများအားလုံးကိုကျွန်မဝမ်းမြောက်ကုန်ယူပါတယ်ကျွန်မရဲ့အဖွဲ့သူဖွဲ့သားများဖြစ်တဲ့ကိုရီမန်တို့စူပါစတာဘန်ငေါ့ကျန်တဲ့ကျွန်တော်တို့စူပါစတာအဆက်ဆက်ပေါ့လေစူပါစတာအဆက်ဆက်မောင်နှမတွေအကုန်လုံးဒီနေရာနေကုန်ယူဝမ်းမြောက်ယေရှုတင်ပါတယ်လို့ပြောချင်ပါတယ်ရှင်အားလုံးချစ်ကြပါစေယေရှုတင်ပါတယ်ခင်ဗျာဟုတ်ကဲ့ပါရှင်ဆိုင်တင်ပါတယ်နောက်ထပ်ပရိသတ်တွေမေးမြန်းခန်းကြရင်လည်းဝင်ဖြည့်ပေးပါအောင်ခင်ဗျာကဲပါရှင်ဒုတိယစီစဉ်ဖြစ်မှာဆိုတော့မိကိုချစ်ရင်ပြန်လာပါဆိုခဲ့တဲ့ကျွန်ညညရေကိုဖိတ်ခေါ်ချင်ပါတယ်ခင်ဗျာပေါ်မြင်အောင်ဆက်ပြီးတော့တာဝန်ယူပါမယ်ပေါ်မြင်အောင် please ကျေးဇူးပါကိုညံဝင်းရေဟိုမညုံနဲ့ကျွန်တော်နဲ့မမေးခင်ဟိုမတန်တန်းနဲ့ဟိုကျွန်တော်ပြောစရာလေးတစ်ခုပြောပြသည်ကျွန်တော်တို့ငငယ်လေးရနေပြီးတော့ဇက်စင်အောက်ကကြည့်ရတယ်မတန်တန်းနဲ့အတန်းလည်းကောင်းတော့မယ်ရုပ်ကလည်းချောတော့မယ်ကျွန်တော်အမြင်ပေါ့လေ TV ကြိုက်တဲ့အချိန်မှာနောက်ကနေပြီးတော့ harmony လိုက်ပေးနေတဲ့ညီမလေးနှစ်ယောက်ကိုလည်းသတိရပါတယ်အငဲမလေးကတော့အတန်ကောင်းတော့မယ်နို့ညာလေးကတော့တော်တော်စွာတယ်လို့ကြားတယ်ဗျာဟုတ်ကဲ့တချို့တွေပါလေရေးခိုင်းပါဦးနေနေများတော့ तू อ่ะအတန်ပြော့တယ် soft ဖြစ်တာ။ဒါပေမဲ့ तू တချင်းရေးတာတိတ်ကောင်းတယ်လို့ तू ရဲ့ပြိဿရှိတယ်လို့ကနေဒါမှာအဲ့ဒါလေးပြောပေးပါဦး။တချင်းရေးတာတော့တပအရန်ကြပြားလေးလည်းရေးတဲ့အကြောင်းမှာတပေးဝိတုတော်လေးတွေရေးတချင်းရေးကျမတချင်းနေအဲ့ဒီသူရေးပေးတာစိတ်ကူးတဲ့ဟိုတယ်များတဲ့အဲ့ဒါနင်းနင်းအေးနဲ့ခင်မမှုနဲ့ရေးတာပျော်ပြီးဆိုရဲတချင်းရှေးစုอ่ะเนาะ Okay မညုံနဲ့ပြောမညုံရေးကျွန်တော်တို့မန်းညုံနဲ့ကျွန်တော်နဲ့အခုစကားပြောကန်းရောက်ပြီမန်းညုံကတော့ကျွန်တော်တို့နဲ့ဆိုရွေးကျွန်တော်တို့ခစ်ကပေါ့လေနွေကိုချစ်ရင်ပြန်လာပါဆိုတဲ့တခြင်းနဲ့ပရိသတ်တွေကိုအများကြီးရခဲ့တာနွေကိုချစ်ရင်ပြန်လာပါညွညိုရိစွာနဲ့လူတိုင်းကတတိယမှာတော့နွေကိုချစ်ရင်ပြန်လာပါဆိုတဲ့တခြင်းလေးပဲကျွန်တော်မန်းညုံနဲ့စကားပြောပြီးတော့ကျွန်တော်အခွေလေးတွေလိုက်ပြီးတော့စူးစောင်းတဲ့အခါမှာလင်းငါကိုရတယ်မန်းညုံပြောတဲ့ရင်တော့ကျွန်တော် screen share လုပ်ပြီးတင်ပြပါမယ်နော်ဆိုနွေကိုချစ်ရင်ပြန်လာပါကမညွေပထမဦးဆုံးအခွေလာအဲ့ဒါကျွန်တော်သိခြင်းလို့ပါဟုတ်တယ်
Okay, good. I did a quiz. Vampire orchestra, so I did a good legend. Majin, Manu, Nina, any a quiz, doing it on a Madia Shida lady. I could have been any man. Dear, but really, I don't know, Dijin. General, dear you, Nene, you to that, or dear, I mean, Lady Madrid. I live in Pobia name. Dear, we go, we tomorrow. I just buy a proposal.Studio local my vampires orchestra na okay any kick up doing orchestra lou de lu shi ko mishi juma ro yin song lou de so ra lu ya mama ta ba ko su mo ro kyin le ywe khya ne tharou ti pe de ko no ai do wa so yin organ ne ba ti da mya di nwe chi byan la ba ga ta kae orchestra ti da le a lo juma ye ko tain da ye ta ka so yi maung ye ti yaung mo ye bo bo ga yeจม่าหมองนุนุหอบิเนาะเอ้อล่ะอ้งจูไม่หอบบ่ไอ้จม่ารู้คิดอ่ะซื้อหิงอังกฤษจีนเนี่ยบ่มาลูเปลี่ยนได้แค่จม่าหน่วยชื่อเปลี่ยนละติชิงอ่ะญี่ปุ่นติชิงจม่าญี่ปุ่นยินใส่ใจญี่ปุ่นติชิงโกมะหมองจีวินยีไปละมะหมองจีวินมาติชิงยินเสียตูยีไปบาเลยลูกอะคูจนไอ้ดิโหแวมไพร์เนี่ยไลน์อัพโกจนอะคูสกรีนแชร์ท่าบาเลยตุ้ยอ่ะล่ะไม่ติกุญญ์เอ้ลูกကိုမောင်မောင်လက်စလီဟုတ်တယ်ကိုမောင်မောင်တို့ကိုကိုမောတော့မြမအတန်ကလက်စလီကူမာဆိုတာကဟိုကျွန်တော်တို့ဟိုကိုဆက်မောအခွေမာတော့ကတချင်းရတဲ့ဂျေကူမာနဲ့ညီကူဖြစ်မယ်လို့ကျွန်တော်ယူဆတယ်လက်စလီကချင်းလေချင်းလူမျိုးတွေနော်အောက်မှာလည်းဟိုဂီတပညာရှင်တွေဟိုရုရှားကနေပြီးတော့ဘွဲရလာတဲ့ဂီတပညာရှင်တွေ၃-၄ဦးရှိရဆိုအဲ့ဒီခင်ကတော့ခင်ဗျားတို့အဲ့ဒီအော်ကက်စထရာကတော်တော်လေးရှေ့လေရောက်မယ်မြိုင်လေးမြိုင်မယ်နောက်လူကြိုက်လဲများမယ်နောက်ပြိုင်ပဲမရှိဖြစ်မယ်လို့လည်းကျွန်တော်ယူဆမိပါဆိုအဲ့ဒီအော်ကက်စထရာနဲ့ပတ်သက်လို့တခြားဟိုအမတ်တရပြောစရာလေးတွေရှိပါသားခင်ဗျာအော်ကက်စထရာဆိုတာကျွန်မအရင်ဆုံးလုပ်ခဲ့တယ်လို့ original တီးလုံးနဲ့တီးတာဟုတ်ကဲ့ clan နဲ့ clan နဲ့အစ်အော်ကဲကလည်းနဲ့တွေသုံးတော့မဟုတ်နိုင်ငံခြားပြန်လေမြမတာမှာလွတ်လွတ်တယ်သူတို့ဩကျမတို့ကသိရနေဆိုခင်တော့သူတို့ခေါ်တီးတာလေနောက်သူတို့ခေါ်တီးလို့မရတော့မြမတာလေစီကန်းထုတ်လိုက်လေအပြင်မှာမတီးရဆိုလို့သူတို့နောက်ဘာမှမတီးရတော့ကျမတို့လည်းမခေါ်တော့ဘူးပေါ့နော်ဩဟုတ်ကဲ့ခင်ဗျဟိုဒုတိယအနေနဲ့ကြတော့ကျွန်တော်မညူရဲ့တခြင်းလေးတွေကတော့ရှားခဲ့တယ်အခုအဲ့ဒီအခွေလေးကိုမှတ်မိလားဒါမညူတို့မိသားစုသဘောမျိုးဖြစ်တာပေါ့နော်ညွညွလေးရဲ့နုံနုံနဲ့ပူပူဆိုတာမသိတဲ့လူတွေသိပွားအောင်အဲ့ဒါလေးနည်းနည်းရှင်းပြပေါ့ကျမအောက်ကမောင်လေးကျမမောင်နေလေအဲ့ဒါဟုတ်ကဲ့ခင်ဗျအဲ့ဒီအမေချုပ်တာဘာမှမတော့တော့ကျောင်းမှာလည်းရှိတယ်ဒီဝေါ်မှာကတ်အဲ့ဒီအခွေမှာကြတော့ e-machine ဖြစ်သွားတယ်နော်ဟုတ်တယ် electronic machineSo electronic machine เนี่ยအတွင်အတန်သွင်းရတဲ့အကြောင်းလေးလေမှတ်မိရင်မှတ်မိတဲ့လောက်ကျွန်တော်တို့ဖောက်တယ်ချပေါ့မှတ်မိပါမှမသိတော့တာဒီချင်းနဲ့တော့ကျွန်တော်ဘာမှမသိတော့ဘာလို့ overseas လောက်ပြလာအခုမှပြန်လာတာဩအမျိုးသားဟုတ်ရလို့အမျိုးသားကမဆုံးရင်ကျွန်တော်တို့ပြန်လဲမလာတော့ဟိုမှာပဲနေကြအမျိုးသားလည်းနေမကောင်းလို့ပြန်လာတယ်ဒီတချင်းလေးဟိုဒီခွေဟိုဒီလေးစီကောဒီခွေမှာကြတော့တင်းရလူစိမ့်ဆိုတာအဲ့ဒီလူစိမ့်ကြောင့်လူစိမ့်ကကျွန်တော်တို့အပြင်တခြားသူတွေရောစပ်ပေးတယ်လားမညုံညုံပဲ special စပ်ပေးသွားတာမစပ်ဘူးဆိုအဲ့ဒီခွေမှာကြတော့ super star နဲ့ဆိုတော့တန်တန်းရွယ်တို့ဘာလို့များမှတ်မိမလားမညုံနဲ့တော့ပါပါကူညီကြပါဦးကျွန်တော်တို့ကဟို stage show မှာ harmony light ပေးတာတော့မှတ်မိတယ်မညုံကစီကိုကွတ်ဆိုကျွန်တော်တို့ကနောက်ကစီကိုကွတ်စီကိုကွတ် light light ပေါ်တာပေါ့နော်အဲ့လိုမှတ်မိမန်ယူကလည်းစူပါစတားရဲ့ပင်တိုင်းဆိုတော့တူပါပဲခွဲတိုင်းမှာကဲကျမကတော့ဘာပြောစရာမရှိမေ့ပြီဘာတန်တန်ရယ်ဘာပါ့အဲ့ဒါမှတ်မိအေဒီဘာတူတူသွားကြမူတုံတို့ညိုင်တို့စတေချူတွေဒီဘူချောစင်ဟန်နဲ့ထွက်တဲ့အခွေရောတငယ်ချင်းဆိုတဲ့အခွေဘာလို့ဆိုကိုချောစင်ဟန်ကရှာရှာပါပါတခွေပဲထွက်တယ်အဲ့ဒီကျမညူနဲ့ဆွဲတူထားတယ်ဆိုတော့လေအဲ့ဒါလည်းအမတန်ရှားပါတဲ့အခွေလေးတစ်ခုပဲဒီအခွေလေးနဲ့ပတ်သက်ပြီးရောမှတ်မိတာလေးတွေပါလေးတွေရှိသလားမှတ်မိအခုပြောလိုက်လို့တော့ဩကျောစင်ဟန်နဲ့ငါဆုခဲ့ပါလားလို့သိလိုက်တာဟုတ်ကောဒါဆိုကျွန်တော်တို့အတန်းလေးပါလေးပူရှာလို့ရရင်ပို့ပေးပါမယ်မန်ယူဟိုအလွမ်းပြေနားထောင်ဖို့ဟုတ်ကဲ့ဒီခွေကိုစောလူကညွညွရင်လမ်းခွဲမှာမျက်ရည်မတုတ်ကြည့်ဩအများကြီးပဲနော်ကျမအခွေလေးတပုံကြီးပါလားအခုကသိတယ်စောလူကဆိုတာကရင်အဲ့ဒီခွေမှာထူးဆန်းတာကအိမ်မှာအတန်ဖန်းဘီတာဘတ်သိန်းရေးထားလို့အဲ့ဒါတန်းတန်းຫນွယ်လို့ရှင်းရလိမ့်မယ်ဟုတ်လားဘီတာဘတ်သိန်းကတကားတလေတော့ဝင်တော့ဖန်းတယ်အဲ့ဒါကြောင့်များရေးလိုက်တာလားမသိဘူးကိုရင်မရှိဘူးသူကိုရေးဘယ်သွားလဲမသိဘီတာဖန်းပေးတယ်လေတော့တော့တော့မဟုတ်ပါဘူးဒီမှာတတ်လိုက်တဲ့ဟာကတမျိုးဖြစ်သွားတာအဲ့လိုဖြစ်သွားတာပါဟုတ်ကဲ့ဥပသိန်းနဲ့ကိုရေအေးတို့မျိုးဥပသိန်းနဲ့ပီတာဘတ်သိန်းဆိုရင်ပုံမှန်မှာပေါ့နော်ဆိုတော့ကခွေတွေသိမ့်မထွက်ပေမဲ့ထွက်တဲ့ခွေတွေအားလုံးကလည်းတစ်ခုရေဆိုတစ်ခုဒီအဖုံးကဘာတော့ဒါဘာမှမရှိဘူးပုံကျွန်တော်ထင်တာဒေတာဥယျာဉ်တွေကထင်တယ်မအေးဟုတ်လားဟုတ်တယ်နော်မငငယ်တော့မပေါ့ဟုတ်လားမညိုလားအဲ့တော့
ဟုတ်တယ်မညိုမညိုဟုတ်တယ်ဟုတ်တယ်ပါကြီးလည်းပါတယ်အခုမှပြန်တွေ့ရတယ်ပီတာမှလည်းမကောက်လဲပီတာမရှိဘူးလားပီတာရှိတယ်ပီတာကြားလို့ကလေးကမညိုအောင်မေ့တယ်လို့ပြောလိုက်နော်ပြောလိုက်ပါပြောလိုက်မညိုရေဒီအခွေမှာကျွန်တော်ကြည့်လာတော့စေးရက်ကပသိမ်မောင်ရှမ်းရှတ်တောက်တွေပဲပသိမ်မောင်စိမ့်သူမောင်စစ်ငင်းနဲ့မောင်မောင်ခင်အောင်အဲ့ဒီတော့အကြောင်းကိုမညိုနည်းနည်းပါးပါးမှတ်မိတာရှိတာဒါဟိုနုံနုံနဲ့ပုပ်ပုပ်ပဲလေနှစ်အောင်လောကနော်ဟုတ်ကဲ့တေးရည်တွေအကြောင်းကိုပြောတာဟုတ်ဘူးဒါကျမမောင်နဲ့နှစ်ခါလောက်တော့ဗောနော်ဟုတ်ကဲ့ဒီသူရေးပေးကြတယ်လေဒါပဲဗောမသိတော့ဘူးစတန်းနေလားဆိုရင်ကျွန်တော်မသိတဲ့အကြောင်းနေမင်းနေမဲ့ဆာမညိုဘာတွေမျက်မှတ်မိတယ်လဲအဲ့ဒါလေးကိုပရိသတ်တွေမညိုကြည့်တဲ့မညိုလွမ်းနေတဲ့ပရိသတ်တွေအနည်း40ကျော်မှပြန်တွေ့တဲ့လူတွေကိုဘာတွေများပြောကျင်တယ်လေအဲ့ဒါလေးနည်းနည်းပေါ်ပါပဲစဉ်းစားကြည့်ပါဦးဟုတ်ကဲ့ကျမသားသမီးအရင်ချာမရှိဘူးဒီကလေးတယောက်အရန်အတန်ကောင်းနေဆိုတော့ကျမတို့စင်ကူကနေခေါ်လာခဲ့တာပါနော်သူ series လေးကျမနာမည်ပါတဲ့အဆိုတော်ရှိတယ်လေလို့ကျမပြောတယ်လေကဲအဲကျွန်တော်ထင်တာတော့အဲ့ဒီ90ရဲ့နောက်ဟိုပေါ်ကျော်သွားတဲ့အကြောင်းဆိုရင်တော့ကျွန်တော်တို့နောက်အလင်းတင်းတဲ့အချိန်ကျမှပဲပြောကြတာပါနော်ကဲโอเคokay so မညိုအနေနဲ့ဟိုမကိုပရိသတ်တွေကိုဘယ်လိုဘာနှုတ်ခွန်းဆက်စကားပြောရင်ဒီလေပြောရင်ပြောနိုင်ပါလေခင်ဗျာကျမလည်းတန်းတန်းတွေလောက်မများပါမဲ့လေအတီညိုပေါ့နော်များပါမဲ့မြမသားမှလည်းမုံလူမျိုးလည်းဖြစ်တဲ့အတွက်မြမသားမုံတပ်ပြားရှိတယ်မြမသားတပ်ပြားလည်းသုံးချက်လောက်ရှိတယ်အဲ့တော့အခုအဲ့ဒီတီချင်းနေလိုချင်မြမတောင်ကိုတွိုင်းသူတို့ကူးပေးမယ်လို့ပြောတယ်ခုကျမပြန်လာပြီဖြစ်၍ဒီအဟောင်းတွေကိုကျမအမှတ်တရအနေနဲ့တင်ထားခြင်းတယ်လေအခုမှကျမလည်းလာပြီလုပ်မယ်လို့ကြည့်လာပြီဖြစ်တဲ့အတွက်ကြောင့်ဒီချင်းတော့ဝါသနာပါစေပဲဖခင်เจ้าမှာပဲဆိုတယ်နော်အဲ့ဒါလေးပြောချင်တယ်ကျေးဇူးပါမညူကြီး Thank you ဆိုမညူရဲ့တချင်းလေးတွေကအမတန်ကောင်းပါတယ်နော်အခုနားထောင်ဒီကျွန်တော်တို့ဒီ Zoom ထဲမှာတက်ရောက်တဲ့လူတွေအားလုံးပဲအခွင့်အာရင်ရှားတော့တော်ခက်လိမ့်မယ်အခွင့်အာရင်ရှာဖွေပြီးတော့နားထောင်ကြည့်ကြပါဟို90ခုနှစ်ထဲကနေပြီးတော့ဟိုအတွေးခေါ်ဆန်းဆန်းတစ်တစ်နဲ့အော်ကက်စထရာကြီးနဲ့တကယ့်ပညာရှင်နိုင်ငံခြားပညာသင်ရှင်တွေအများနဲ့ပင်ပန်းခံပြီးတော့ငွေကြီးကိုပဓာနမထားဘဲနဲ့ထုတ်ခဲ့တဲ့ဖွေပြီးဆိုတော့နားထောင်ရကြုံနဲ့ရှာရကြုံနဲ့မယ်နားထောင်ရကြုံနဲ့မယ်လို့ကျွန်တော်ထင်ပါတယ်တကယ်လို့ရှာလို့မတွေ့ဘူးဆိုရင်တော့ထုံးစံတိုင်းမှာ70 80 90တဲ့မှာလာပြီးတော့ရှာကြည့်ပါအဲကံကောင်းရင်တော့တွေ့လိမ့်မယ်အဲတခါတလေကျတော့လည်းလင်းနေပါလေပြက်သွားတယ်ဆိုတော့ဟိုအာမတော့မခံနိုင်ဘူးပေါ့လေဒါပေမဲ့70 80 90ကိုလာကြည့်ကြပါလို့ကျွန်တော်ဖိတ်ခေါ်ချင်ပါတယ်ဆိုကျေးဇူးအများကြီးတင်ပါတယ်မညူကြီးနောက်ပိုင်းကြုံရင်လည်းကျွန်တော်တို့ဆွေးနွေးကြသေးတာပေါ့အော်ကက်စထရာကြီးအကြောင်းဟုတ်ကဲ့ဟုတ်ကဲ့ကျွန်တော်အခုဒုတိယကျွန်တော်အနေနဲ့နောက်တစ်ယောက်ခေါ်ချင်တာကတော့ Aces ဆိုရင် TY မှာဆိုရင် Aces ဆိုရင်80 80 90မှာမသိတဲ့လူမရှိတော့ပါပဲအဲ့ဒီAces ရဲ့ရှေးဦးပိုင်းမှာဟို organ TV တော့လက်ဆွန်ပြခဲ့တဲ့ကိုဂျင်မီတေးကိုကျွန်တော်ဖိတ်ခေါ်ခြင်းပါတယ်ကိုဂျင်မီဆိုကိုဂျင်မီကျွန်တော်နဲ့ကိုဂျင်မီကတော့တမျိုးတည်းနေတာတွေ့တာလဲမကြခဏတွေ့တယ်ဆိုတော့ကျွန်တော်မှာတော့မင်းစရာတွေဟိုတိစရာတွေမင်းစရာတွေတော်တော်များများရှိပါတယ်ဟိုတခြားကိုဂျင်မီကိုမျော်လင့်နေတဲ့ပိဋကတ်တွေလည်းအများကြီးရှိပါတယ်နောက်တစ်ခါကိုဂျင်မီအတွက် surprise ကိုဂျင်မီဒီတော့ဒီဗီဒီယိုကိုလည်းကျွန်တော်တို့အစစ်စစ်ခေါ်ထားတယ်သူနဲ့လည်းကျွန်တော်တို့ပြီးရင်စကားပြောကြတာပေါ့နော်ဆိုကျွန်တော်ကိုဂျင်မီကိုကျွန်တော်အသိလောက်တော့ Aces မတိုင်ခင်မှာ The Saino Ramblers လို့နည်းနည်းပြီးခဲ့တယ်လို့ကျွန်တော်သိရပါတယ်ဟုတ်ပါတယ်မဖြေခင်နည်းနည်းလေး intro ပြောပြရစီနော်ပြောပါခင်ဗျာပြောပါဆိုပြောချင်တာကကျွန်တော်ကိုအောင်မင်းအောင်ကိုကျေးဇူးတင်ပါတယ်ဒီအဖွဲ့တဲ့ရောက်လာ80 80 90မမီလာမတီကိုအောင်မင်းအောင်နဲ့ကျွန်တော်အဒီ Jam Party တစ်ခုမှာ10နှစ်လောက်ကျော်ပြီအားလချိန်မှာကိုအောင်မင်းကျွန်တော်ဒီအဖွဲ့တဲ့ဝင်ကြည့်ပါစိတ်ဝင်စားစရာကောင်းတယ်ဆိုတော့ကျွန်တော်ဖိတ်ခေါ်လိုက်ပါတယ်ကျွန်တော်ကပြောကောင်းပါတယ်ကျွန်တော်လည်းကြည့်ပါဒါကြောင့်ဒီနေ့ဒီအဖွဲ့တဲ့မှာအားလုံးနဲ့တွေ့ရတာအရန်ဝန်တာလေနော်အဲ့ဒီဂီတပညာရှင်တွေဖြန့်ချီရေးတွေကိုဇော်ဝင်းတို့အားလုံးတွေ့ရတာအရန်ဝန်တာမတိတဲ့လူတွေလည်းရှိတယ်ကျွန်တော်နည်းနည်းတော့အချိန်ယူပြီးတော့လေ့လာကြည့်မှပေါ့တည်မယ်နော်ပထမဆုံးအဲ့ဒီ Ramblers ရောက်တာက1970 Shelly Thua မှတ်မိလားမသိဘူးမှတ်မိပါတယ် Yeah Shelly Thua ဒီတီဘေဘိုအဲ့ဒီ Delilah အဲ့ဒီတပုတ်က PBS မှာကျွန်တော်ဆယ်တန်းဖြည့်ပြီးတော့အဲ့ဒီဘုံတိုင်း12နှစ်ပြီးတာနဲ့ BBS ကိုတန်းသွားပြီးတော့အဲ့မှာပထမဆုံး BBS appearance ပေါ့နော်အဲ့ဒီကနေ Ramblers ရောက်သွားတယ်အဲ့ဒီ Keja Nu တို့Mentor Dean တို့ Mentor Dean က Jim Brees စချင်းတွေဆိုတဲ့တယောက်57 University ရောက်တော့ University အဲ့ဒီ Justin Church မှာ Ramblers နဲ့တူတူတော်တော်တီးပြခဲ့တယ်အဲ့ဒါ Ramblers အဖွဲ့မူရင်းသူတို့က
Cherry pink trumpet less one pia de chin ai ma tu yan de bo ja le chano edi dream a le tu ben he wo ti jin ne edi gre a sen ne ywe gre a chano tu lu ne pawin sen wo jin ne kha da a ywe a ma tu shin kan ja mo no the fate lo khaw a me chano naw song naw tu lu ne twa twe bi not khu a le chano ro di bama pi ma be gita mu so le salon a le asriya sa bi lo thong kai da lo chano mat ta mi ba le gita mu tan shwe gita mu tan shwe so da အစရောဆိုဘယ်မဲ့နာမည်ပဲပါတယ်ဟုတ်တယ်ဂီတမှုတန်းဆွေဘာဖြစ်လို့လဲဆိုတော့ဘာဖြစ်လို့အဲ့ဒီဘွဲ့ပြီးအဲ့ဒီလိုတတ်မှတ်လဲဆိုတော့သူကထူးဆန်းနေဗျသူဘာမှမတီးအဲ့ထရမ်ပက်လွယ်လို့သူဘာမှမတီးတော့ဘူးဒါပေမဲ့တင်ဂီတအရန်ကျွမ်းနေဆရာဓမ္မကသူကတကယ်ဆရာတင်ဂီတမှတကယ်နိုင်ရှင်ကြီးနေသူကဟိုဘီတိုဗင်တို့ဘာဂ်လို့လို့ပဲခေါင်းထဲမှာအပြည့်ရှိတယ်တီးဖို့တော့မ
not cool ali jino ti da law asis ka ai ga ma paw de ho tip pyan bo play boy lo e machine no de ma asis ka do no snapper ne sa de ga ba snit de ja di ga de apwe so da jino mat ta mi ba de a la le le ne ne law byo pya ma chan ne tu ri ga wo a lo we notes ko chi mi lo tin ni cha cha a siri byo de atai wo man man gan gan di ja ho ba de ho ba a la ai me go an khaw ma to lo khaw ne jino le a la stress lo chin ne a ngai ga de ga ramblers ne di de the saints ne di de tu lo notes ya de ka notes ma ho bu chords be chords ne ba cha da da be timing le taik kwet ti ma ho bu da mai a set sa yauk do a long wa notes phat da de jino le notes phat da de a communication a yan lwe do de a nyin khou pwa sia le mu lo ngai ngai lo wa a di ramblers ma so a chain lo a nyin khou pwa ni de the saints ma le di time mai ne hman ne nga hman ne a set sa yauk do အားလုံးက one language ပဲပြောကြတယ်မမမအရင်ခုံစရာမရှိတော့ဘူးဒါကြောင့်အဲ့ဒါအဲ့ဒီ notes အတိတ်အရေးကြီးတယ်ဟုတ်ကဲ့ဟိုကျွန်တော်တို့ concept တွေဒီဗမာ core stage show ပေါ့လေအဲ့ဒီမှာတောင်းရင်လေအားလုံးကကိုယ့်ရဲ့ notes ကိုကိုကြည့်ပြီးတော့ငိမ့်ငိမ့်စိမ့်စိမ့်နဲ့မှန်ကန်ကန်နဲ့တီးကြတာအခွေထဲမှာ studio ထဲမှာထွက်တဲ့အတန်နဲ့ concept မှာထွက်တဲ့အတန်ကိုအတူဆုံးတီးနိုင်တာကတော့ aces လို့ပဲကျွန်တော်ယူဆတယ်ဘာလို့လဲဆိုတော့ notes ကိုကြည့်ပြီးတော့အမှန်ကန်တီးနေကြတာဟုတ်နော်ညနောက်တစ်ခုကနောက်တစ်ခုအဲ့ဒီပြောချင်တာအဲ့ဒီ notes တီးတဲ့အပြင် volume controller တိတ်အရေးကြီးတယ်ငယ်တော့ rambler things မှာတီးတာအလုံးက volume control မရှိဘူးအလုံးကပြန်တီးနေတာကျွန်တော်အရင်စိတ်ညစ်တယ်အဲ့ဒါသူတို့နဲ့တီးတော့တချင်းဆိုရင် volume short ရမယ်ဆိုတာလည်းနားမလည်ဘူးအဲ့ဒါရှင်းပြလို့လည်းမရအောင်အတိုးအကျဲဆိုတာလည်းရှင်းပြလို့မရအောင် drum တမားဆိုလည်း drum ချအောင်ပဲဒီအလုံးက
PID นี่ล่ะเออโดนอ่ะจังหวะตบไม่เจออ่ะเอซิสอ่ะยောက်တော့ดีเป็ดตนาရှင်းว่าไปบ้ามาပြောเสียไม่รู้อารมณ์อ่ะ PID นี่ล่ะไม่รู้กูกูอ่ะกูแท้ยောက်มากูตีอยู่มั้ยโอเคกูจิมีนอกตะคู่เจอเค้ายังเวจอยน์เนี่ยกะเอซิสแกไลน์อัพกูเลยจังเราดีมาอัตตมายังเวว่าโหลีกีตาร์นี่ใส่ไปแล้วเปล่าเปล่าอ่ะจังหวะใส่ยောက်တော့ original aces อ่ะกูตั้งชื่ออาร์ซรีป่ะโอเคครับเนี่ยออริจินัลเอเซสอ่ะกูตั้งชื่ออาร์ซรีป่ะครับเนี่ยออสเตรเลียออสเตรเลียลีโอเคฟรังค์เลยอ่ะดรัมโอเคเนี่ยดาบาเว้ยพี่รอโกเบบี้อ่ะจนเนี่ยนิดๆเราต้วยมิดเลยยังกองเนี่ยไอ้โกเบบี้เบสอ่ะยังกองเนี่ยตัวโน้ตอ่ะจ้วงจิ๋มเว้ยไอ้ที่ตัวถั่วตัวรอจนเราอ่ะวิกเตอร์โคไลเดอร์ซาเลียนโคไลเดอร์ วิกเตอร์รัชคอลไลเดอร์พี่รออันนี้รอบไปอันนี้โกแฟรงค์แคนาดาถั่วตัวรอออสการ์คอลไลเดอร์ออสการ์ตันเดนออสการ์ตันเดนแฟรงค์อ่ะเดี๋ยวเราไม่ยี่คนเนี่ยจอร์จลีอ่ะกูจอร์จลีอ่ะนี่นี่โอเคโอเคดีบีดาซุยโอ้นอกูจิมีเค้าเหมียวรู้อันนี้คิปออเคโอสเตอริโอดีไวน์นี่แหละมายุ่งชินทะชิ้นโหเลยเค้าเหมียวรู้เอซิสก็ไปอะเหมียวซุดีเลยรู้จังโหป่ะครับเออล่ะเลเน่ๆๆเราเปล่าๆ ยุ่งเสียนอกขันทะชิ้นก็เปล่าว่าโอเคครับเนี่ยเฮาได้อะเมียรู้อะเพิ่นไอ้จอเฮงจอเฮงก็อีเซสเว้ยตัวอีเซสอ่ะเลยประชาเป็นตัวมันไม่ตีเห็นรู้สอจนเราไอ้จอเฮงนอกขันทะชิ้นไอ้ยุ่งเสียนอกขันนี่ตีเลยนอกไอ้จอเฮงเนี่ยปัดไปแล้วตะคู่เปล่าไปอ่ะสิเนาะครับครับเนี่ยไอ้อะไรนี่เราก็เลยสร้างนี่แหละอย่าไอ้จอเฮงอ่ะทุซ้านเนี่ยครับไอ้ไอ้ตัวก็ตลอดทุซ้านเนี่ยตัวอีวานเนี่ยอีวานเนี่ยดี မျိုးပတ်တက်လိမ့်မယ်ဒါအေးဝမ်းချာမှာနေတလို့ပဲဟုတ်တယ်လေသူကဟိုအေးဝမ်းစန္ဒာရဲ့အမျိုးသားလေအဟုတ်တယ်ဟုတ်တယ်နောက်အတူချုံးပေါ့နော်တခုပြောချင်တာကအဲ့ဒီကျွန်တော်မထွက်ခင်နောက်1980ဆိုတာဗစ်တာဗစ်တာကဒီ suggest လုပ်တယ်ချင်းမီမင်းလဲတွားတော့မယ်ဆိုငါတို့အုံကျွန်း instrumental vocal instrumental/vocal တခွေထုတ်အောင်အားလုံးဝိုင်းရေးပေါ့ကိုကိုတန်စင်နဲ့ကိုရေးတယောက်နှစ်ပုတ်သုံးပုတ်အဲ့လိုရေးဆိုကျွန်တော်လဲနှစ်ပုတ်လောက်ရေးလိုက်ရေးပြီးတော့အားလုံးကဝိုင်းရေးအဲ့ဒီ series ကျွန်တော်ထွက်တော့မထုတ်ဖြစ်သေးဘူးဒါပေမဲ့အဲ့ဒီပြောချင်တာကအဲ့ဒီ series ထုတ်လုပ်တဲ့အချိန်မှာကျော်ဟင်းရဲ့ရုပ်ရှင်တကားရှိတယ်မှတ်မိလားမသိဘူးအဲ့ဒီမွန်းတက်ချင်းဒီနေဝင်ဒီဒီခွေလားအဟုတ်တယ်ဟုတ်တယ်ဒီခွေဒီခွေဒီဆိုတော့အဲ့ဒီကျော်ဟင်းအကြောင်းဆက်ပြောပြောပါခင်ဗျာကျော်ဟင်းရဲ့မွန်းတက်ချင်းဒီနေဝင်ဒီအဲ့ဒီရုပ်ရှင် နောက်ခံသွေးဖို့အဲ့ဒီကျွန်တော်တို့ကပြင်ဆင်နေတယ်ကျော်ဟင်းကပြောတယ်အဲ့ဒီရုပ်ရှင် intro တခြင်းလိုချင်တယ်အဲ့ဒီရုပ်ရှင်ကဆွေးလဲဆွေးတယ်ဝမ်းတာလည်းပါအဲ့ဒီကလေးဘဝအကြောင်းရိုက်ထားတာအဲ့ဒီရုပ်ရှင်ကြည့်မိလားတော့မသိဘူးဆိုတော့ Australia suggest လုပ်တယ် Jimmy Mint အဲ့ဒီတခြင်းအဲ့ဒီအဲ့ဒီ series ပုံမှန်တခြင်းတုံးကြည့်အောင်ဆိုကျော်ဟင်းကိုတီးပြအရန်တဘောကြကျော်ဟင်းကကျော်ဟင်းကပြောတယ်အဲ့ဒီတခြင်းကို intro လဲ တုံးကျင်တယ် ending လဲ တုံးကျင်တယ် ဆိုတော့အဲ့မှာအဲ့ဒီတခြင်းကိုထည့်လိုက်တာကျွန်တော်လဲထွက်လာတော့အဲ့ဒီတခြင်းကနောက်ပိုင်းမှာထုတ်အဲ့ဒီ series ကနောက်ပိုင်းမှာထုတ်ဖြစ်တယ် so yeah ဒီလောက်ပါပဲပြောချင်တာအဲ့ဒီ instrument ထဲမှာ side a ရဲ့ number 2 တခြင်းက formula လေးလို့ဖြစ်နေအဲ့ဒါလေးကိုရှင်းပြလို့ရမှာ side a number 2 ကျွန်တော်နည်းနည်းနေပြီဗျ Number 1 อ่ะတော့ကျွန်တော်ချက်ချင်း number 2อ่ะ either ซาเลียတချင်းဒါမှမဟုတ်ရင်ออสตินတချင်းလာမသိဘူးချက်လို့ရရင်ကျွန်တော်ချက်ပြမယ်အဲ့မှာ formula လေးလို့ဖြစ်နေတွေ့လား NRFN ဆက်လို့ဖြစ်နေဒီမှာကျွန်တော် cursor လေးမှာတွေ့လားအဲ့တချင်းရရရရဟွန်းကျွန်တော်ဖတ်ပြမလားတိုက်တယ်ဟုတ်ရပါချီလေးဖတ်တော့ဟိုတိုက်တယ် n.r bracket s ပြီးတော့ capital f ပြီးတော့ small p ပြီးတော့ capital n ပြီးတော့ small e ပြီးတော့ capital f ပြီးတော့ small l ပြီးတော့ capital f ပြီးတော့ small i ပြီးတော့ capital f ပြီးတော့ small c ပြီးတော့ capital l တချင်းကောင်းစင်ကအဲ့ဒီဟို akr capital နဲ့ small letter အဲ့ဒါပဲပါတယ်ဘာမှကျန်တာမပါဘူး မမမေးလည်းနေပါသေးတယ်မမမေးရောမမမေးရောခေါင်းခေါင်းစားသွားခင်ဗျားကိုခေါင်းစားသွားအောင်လုံးပြီးတဲ့ကျွန်တော်တောင်းပန်ပါတယ်အဲ့ဒီ 70 80 90 ရ
Jono Piwame, so Elo Gidao Chides or Elo Mu. The Kale General, a pony the Kuyaga, Yare Chema, a soro de Dwine, a Biovene, Tunaga, Harmony Lighter Lu, John Swinini, a general the Kale Napaja. So General Puero, Elo, cut you a puebe bully. ဟုတ်ပါတယ်ဟုတ်ပါတယ်ကိုကြည့်မိနောက်တစ်ခုကျွန်တော်ပြောချင်တာခဲ့မေးချင်တာဗောလေကိုမျိုးအောင်ရဲ့တချင်းနေရာလေအေးစစ်ကိုဒီဂျေဆိုတော့ခင်ဗျားမသွားရင်ဒီပေးခဲ့တာလေကျွန်တော်အဖုံးလေးပြရင်ကိုကြည့်မိမမေ့ရင်ပြောဗောမမေ့လေဟိုတိတ်တော့လေအရင်မကြည့်ပါဘူးเนาะရပြပြကြည့်တယ်ဒီလိုပဲကျွန်တော်ကျုံလို့မေးကြည့်တာပါဟုတ်ပလားရအမိဆန်ကဒုတိယကျွန်တော်ကပထမတေးရေးပုံကတေးဂီတာအေးစစ်ဘယ်
ဟိုကိုဂျင်မီတို့ခေတ်ကအဲ့ဒီတီးခဲ့တာကိုဝါရဲ့ဟိုမျိုးအောင်ကိုကြီးအများကြီးပဲမချွေထိုက်တဲ့ပန်းကနေစမချွေထိုက်တဲ့ပန်းတော့ဒီအေးမီဆန်ဒုတိယတော့ရင်ကိုအေးမြစေတာအများကြီးပဲဟိုအဲ့ဒါအဲ့ကြောင့်ဒီကိုမှတ်မိတာလေးကိုမှတ်မိတာလေးပြောပြပေးပါဟုတ်ကဲ့မှတ်မိတာအဲ့ဒီအဲ့ဒီရဲကောင်စတူဒီယိုမေးစတူဒီယိုမှာတွင်းတဲ့အဲ့ဒီ Aces နဲ့ပင်တိုင်း Aces နဲ့အဲ့ဒီပွဲတူပူပေါင်းပြီးထုတ်တဲ့သဘောရှိတယ်မိဆန်ဆိုတာကိုစာရေးလိုက်ပါတယ်မိဆန်ရင်ရရရအဲ့တပုတ်တော့မှတ်မိတယ်ရဟုတ်ကောဆိုဝယ်ဒင်းမှာအမြဲဆိုနေတာလေအဲ့ဒါကြောင့်ဒီလိုအေးမြန်နေတာဟုတ်တယ်သူကဟုတ်ကဲ့ဆိုဒါဆိုရင်ကိုချင်းမီဟိုခမည်းမမမိတာတွေကြတော့လေတိတော့မှာ sorry ပါပဲเนาะကျွန်တော်ဒါရင်ခမည်းမမမိတာလေးတခုကျွန်တော်ပြမယ်ကျွန်တော်လည်းလိုချင်နေတာအဲ့ဒီခွေအခုဒီမှာလူတွေကလည်းအများကြီးရှိတယ်ဆိုတော့ကြုံတုံးသူတို့ရဲ့အကူအညီနဲ့ကျွန်တော်တို့ဒီရှာကြည့်တာပေါ့လေအဲ့ဒီခွေလေးကိုအခုခမည်းပြောလို့ကျွန်တော်ရှာတာဟောရပြီအဖုံမရသေးတယ်အဲ့ဒီခွေလေးကြောင်းကိုနည်းနည်းအဲ့ဒီခွေလေးကြောင်းကိုနည်းနည်းပြောပါဦးโอเคအဖုံးပြပါခဏကျွန်တော်ဖွင့်ပေးမယ်ရောက်သွားလဲတော့မသိတွေ့လားအများကြီးပဲဘယ်တစ်ခုလဲလာမယ် second loss isa အခုကျွန်တော်ချက်လိုက်တာတွေ့လားတွေ့ပြီလားအဖုံးလေးအာတွေ့ပြီတွေ့ပြီတွေ့ပြီဆိုကိုချင်းမီအဲ့ဒါကျွန်တော်တို့အခုမေးကြည့်တာတော့လေအဲ့ဒီဆရာဆိုင်လူဟိုလူဘင်းကခေါ် scientific ဆိုင်တခြင်း scientific ဆိုင်တခြင်းပေါ့လေအမှန်တော့ဆရာဆိုင်ခန်းလိုက်တဲ့တခြင်းနေပေါ့ဟုတ်တယ်ဒီနေ့ကို instrument တီးတာက playboy လည်းတီးတယ် new wave လည်းအခုဒီမှာရှိတဲ့ကိုဟန်ငွေထွန်းတို့လည်းတီးတယ်ဒီကြားထဲမှာကို aces ကလည်းတီးခဲ့ဘူးတယ်ဆိုတာကျွန်တော်မှအခုအသက်တွေအထောက်ထားရှိလေဒါပေမဲ့မေးတဲ့အခါမှာတီးတဲ့လူကခက်ရှားရှားဖြစ်နေတယ်ကိုဂျင်မီကတော့ကောင်းကောင်းမှတ်မိလို့ကျွန်တော်ရှာခိုင်းတာ10နှစ်လောက်ရှိပြီ Sunday အကြီးကိုသေချာမှပြီးတော့တီးခဲ့တယ်ဆိုတာအဲ့ဒါလေးကိုလည်းဒီကိုဂျင်မီရဲ့ပရိသတ်တွေကိုကြုံတုံးပြောပြလိုက်ပါအောင်ခင်ဗျာโอเคโอเคပြောပြခြင်းပါလေကျွန်တော်ကစိုင်းခန့်လိတ်တချင်းကြိုက်တယ်ဗျကျွန်တော်စိုင်းခန့်လိတ်ကျွန်တော်တို့စီလာပြီးတော့ကုညိတောက်တဲ့ချိန်မှာကျွန်တော်အရန်ဝမ်းတာဒါကြောင့်အဲ့ဒီမတွင်းခင်စိုင်းခန့်လိတ်ကိုကျွန်တော်တို့ကကျွန်တော်ကပေါ့သူ့ကို suggest လုပ်တာက organ တိတ်အများကြီးမတုံးမဲ့နဲ့ acoustic ကိုတော့ပြန်တော့တုံးရအောင်ဆိုတကယ်ပြန်တော့ပေါ့ပြောတယ်လုပ်ပါနင်းတော့ကြိုက်တယ်လို့သူဘာမှဟိုဟိုညင်းခုံစရာမလိုဘူးဆိုတာဆိုအဲ့ဒီနေ့ပြန်လုံးဟားလိုက်တယ်။ဟားပြီးတော့အဲ့ဒီ rearrange ပြန်လုပ်တာပေါ့။အဲ့ဒီ organ အစား acoustic piano acoustic piano ကများတော့အဖြစ်အဲ့ဒီတချင်းတွေမှာပါသွားပြီ။ organ က maybe 20% piano က 80% အဲ့လိုတီးကြတယ်။ဒီ arrangement လည်းပြန်လုပ်ပြီးတော့များထပ်ပြီး unplugged ဘောမျိုးတူကိုပြောကြသူအရင်တဘောကြအဲ့ဒီ idea ဆိုအဲ့ဒီတခွေကိုကျွန်တော်ကအရင်စိတ်ဝင်စားတယ်ပြန်နားထောင်ကြည့်လာအဲ့ဒါရှာလို့မရဘူးဒါတော့ပါတဲ့တချင်းလေးတွေပေါ့ဟုတ်တယ်ဟုတ်တယ်အခုကံကောင်းရင်တော့အခုဒီကျွန်တော်တို့ဒီမှာ live zoom ပရိသတ်တွေနော်နောက်ကျွန်တော်တို့ဒီကျွန်တော်တို့ရဲ့ဟိုမိတ်ဆွေတခြားဟို Facebook အဖွဲ့တွေအားလုံးမှာတင်ထားတာဆိုတော့တွေ့ခဲ့သည်ရှိတော့ရမှုတော့မျှော်လင့်ချက်ရှိပါတယ်ဟလာဟိုဒီပင်ကိုတီးခဲ့တဲ့ကိုချင်းမီစိတ်ချမ်းသာပါအခွေရှိတဲ့လူကအခွေရှိတဲ့လူကဟိုကျွန်တော်တို့ကိုဆက်သွယ်ပါလို့ကျွန်တော်ဒီနေရာနေပြီးတော့မေတ္တာရပ်ခံပါတယ်ခင်ဗျာဗျာကျေးဇူးပါပဲဗျာဆိုကိုချင်းမီတရားတော်ခင်ဗျာဟို Aces အကြောင်းပေါ့လीနော်အခုနည်းနည်းအချိန်နည်းနည်းလေးကြံတဲ့အချိန်မှာကိုချင်းမီဒီဘက်မှာဆက်လက်ပြီးတော့ဟိုဘယ်ဘယ်လိုတီးဝိုင်းနေနဲ့ဘာတွေတီးလဲအဲ့ဒါလေးနောက်ကိုချင်းမီရဲ့မျိုးဆက်ကလေးသမီးလေးတွေအကြောင်းလည်းနည်းနည်းပါးပါးကျွန်တော်တို့ကိုချင်းမီကိုချစ်တဲ့ပရိသတ်တွေသိအောင်ပြောပြပါဦးပြောလို့ရပါတယ်ဒီကျွန်တော်ကနေဒါက1980ရောက်လာတယ်ဘဝကအဲ့ဒီမှာအစနေပြန်စတော့တီးဝိုင်းဆိုတာ
မျိုးများအဝေးလုံးဝ low priority ဒီဝိုင်းပြင်းတော့မရှိဘူးအဲ့ဒီနေ့စဉ်နေ့တိုင်းအဲ့ဒီ struggle လုပ်နေရတာတိပါတယ်ကိုအောင်မင်းအောင်လည်းတိပါတယ်နော်ဒီကိရောက်လာတာအစနေပြန်စတော့ကျွန်တော်၄-၅နှစ်လုပ်ပြီးမှအဲ့ဒီမင်္ဂလာဆောင်ပြီးမှပြင်းတော့ဝယ်ပြစ်တယ်ပြန်တော့အဲ့မှာစပြီးတော့အဲ့ဒီကျွန်တော်စာအုပ်အဟောင်းတွေပြန်ရှာပြီးတော့ပြန်စတီဒါတော့ TY မတီးဖြစ်သေးဘူး TY တီးဖြစ်တာကတော်တော်လေးနောက်ကျတယ်ဗျာလွန်ခဲ့တဲ့12နှစ်လောက်မှစပြီးတော့အဲ့ဒီဗမာပြည်တရုတ်ဗမာအတင်းကနေကားလာလာတယ်သူတို့အဖွဲလှုပ်ချင်တယ်ဆိုတော့အဲ့မှာစဖွဲ့လိုက်နာမည်က Jam လို့ခေါ်တယ်Jam ဆိုတဲ့တဘောက joy အားလုံးကစိတ်ဝင်စားတယ်ပျော်ဖို့ဒီ accord air accord ကအားလုံးညီညီညွတ်ညွတ်နဲ့ဒီ TY စလို့တာအဲ့မှာတော်တော်လေးအောင်မြင်ပါတယ်တော်တော်လေးလည်းရုန်းကန်ပါတယ်ဒီလူကမတိတာဒီမှာကဘယ်သူ Jimmy လဲ Jimmy Tay ဆိုတာတိတဲ့လူလည်းရှားပါလေဒီမှာအတိုင်းပြာဒီလောက်ကြီးတာကဲတာဒီလောက်ကြီးတာ Jimmy Tay ဆိုတာဘာမှမရှိဘူး။ဒါပေမဲ့ဗမာပြည်ကလူတွေကသဘောကျတယ်ကျွန်တော်တို့။နောက်အဲ့ဒီမှာကျွန်တော်တမီးကနှစ်ယောက်တမီးနှစ်ယောက်ရှိတယ်။သူတို့ကလည်းဂီတအရန်ဝါနာပါတယ်။တမီးနှစ်ယောက်စလုံးက၃နှစ်ကလေးကကျွန်တော်ကပီယန်နိုတင်ပေးတယ်။နောက်အဆိုးကပိုတန်တော့သူတို့အဆိုးပဲရောက်သွားတယ်။အဆိုးပဲရောက်တော့အတော်ပဲဂျမ်းမှာသူတို့ကလာဆိုတယ်။တမီးနှစ်ယောက်အခုဆက်ပြီးတော့ကျွန်တော်နဲ့လည်းတွဲနေတယ်။အားလုံးက graduate ဖြစ်ပြီးအလုပ်လုပ်နေပြီ။ဒါပေမဲ့ကျွန်တော်နဲ့ TY မှာအမြဲဆိုနေတုန်းပဲ။ပါရမီလည်းအပြည့်ရှိတယ်။အဖေနဲ့အတူတူပဲ။ဟုတ်ကဲ့သူတို့လှုပ်တဲ့ show တွေကျွန်တော်လည်းတစ်ခါတလေကိုဂျမီတင်ပေးလို့တွေ့ပါတယ်။သူတို့က jazz တွေပါတယ်။တကယ်အဆင်ပြေတဲ့ music တွေကိုတကယ်တိတိကျကျအစနစ်တကျလေးလာလိုက်စားပြီးတော့တကယ်အစိုးပညာရှင်နေဆိုတာကျွန်တော်သိရပါတယ်ဒီကိုချင်းမီရဲ့အခုလက်ရှိအထိကိုချင်းမီကအသက်ကြီးပေမဲ့မပြတ်စည်းသေးပါဘူးလက်ရကောင်းဆုံးပဲဆိုတာကိုသိကျင်တဲ့လူတွေရှိခဲ့တယ်ရှိတော့ YouTube ကိုသွားပြီးတော့ Third Medium လို့ရိုက်လိုက်ပါ Third Medium အဲ့ဒါက New York ကအဖွဲ့သူတို့ကဟိုကိုခိုင်ထူးနောက်ဆုံးကျ US ကိုလာတဲ့မှာကိုချင်းမီကိုဖိတ်ပြီးတော့အဲ့ဒီ New York ကပွဲမှာ Organသူတို့ organ သမားအပြင်ကိုချင်းမီကိုအထူးအဲ့တယ်လို့ခေါ်ပြီးတော့အဲ့ဒီမှာတီးတာတာအမရန်ကောင်းပါတယ်ဘာဖြစ်လို့လဲဆိုတော့သူတို့ကကင်မရာလေးတစ်လုံးနဲ့ရိုက်ပြီးတော့တင်တဲ့ YouTube မဟုတ်ဘူး sound ကိုဒီ switch box ကနေကူးပြီးတော့ဒီကျွန်တော်တို့ New York က science ဆရာမ Rita အောင်ရဲ့မောင် Ellen ဆိုတာ Ellen အောင်ကနေပြီးတော့ mixing and mastering လုပ်ပြီးမှပြန်တင်ပေးထားတဲ့အတွက်အဲ့ဒီတခြင်းတွေကဗမာပြည်မှာထုတ်တဲ့အခွေရဲ့တခြင်းတွေနဲ့လုံးဝမရှိအောင်ဆိုရကျွန်တော်ဂျားရီကနေကိုချင်းမီကိုစားကျွန်တော်အာမခံပါတယ်ကိုချင်းမီနဲ့အဲ့ဒီသင်းတွေကိုတီးခဲ့တာမှတ်မိမှာပေါ့မှတ်မိတယ်မှတ်မိတယ်အရန်ပျော်ဖို့ကောင်းပါလေအဲ့ဒီပွဲမှာတီးတာဆင်မြန်ပေါ်မှာပေါ့နော်ဟုတ်ကဲ့ဟုတ်ကဲ့အဲ့ဒီ sound ဓမားတွေရတယ်တကယ် musician တွေအဲ့ဒီမှာတကယ် professional musician တွေကျွန်တော်မှတ်မိတယ်အဲ့ဒီ sound check လုပ်တော့အဲ့ဒီ coupling မှတယောက်ရှိတယ်သူက sound engineer ဝါဝါကြီးပဲ sound check တော့ကျွန်တော်ကဘာနဲ့စွာ sound check လုပ်လဲဆိုတော့အဲ့ဒီDuke Ellington yeah take the A train or sound check လို့တော့ဟာသူအရန်အဝဟာဗမာပြည်တီးဝိုင်းအဲ့ဒါတွေတီးတတ်တယ်ဆိုတော့ရီးနေတာကျွန်တော်တို့ Okay okay ကိုချင်းမီစကားပြောတာလည်းကောင်းပါလေအခုကကိုချင်းမီအခန်းကဏ္ဍလေးပြီးကနေပြီဆိုတော့ကိုချင်းမီရဲ့တကယ်ချင်းလည်းဖြစ်တယ်ကိုချင်းမီရှာပညာတွေလည်းယူခဲ့ဘူးတယ်အခုကိုချင်းမီနဲ့လည်းစကားပြောစိတ်ရှည်ရှည်နဲ့စောင့်နေတဲ့ Andrew ကိုကျွန်တော်မိတ်ခေါ်ချင်ပါတယ်ခင်ဗျားနဲ့ Andrew နဲ့တွေ့တဲ့အချိန်ကြရင်တော်တိအောက်ဖဲဆွဲတာတော့မဟုတ်ပါဘူးကျွန်တော်သိချင်တာကခင်ဗျား Andrew ကိုဒီပုံဒီဒီနီတီးကွက်ဒီအများကြီးလေဟိုတင် जा ပေးတယ်မီးပြပေးတယ်ဒီဒါမှမဟုတ်ခင်ဗျားလည်းရောက်တဲ့အချိန်ကျတော့ခင်ဗျားအာစရိကိုမလွန်ဆန်နိုင်မင်းနဲ့အာစရိပေးခဲ့ရေးတဲ့အတိုင်းပြီးခဲ့ရတဲ့အခွေလေးအကြောင်းအဲ့နှစ်ခုကိုခင်ဗျားတို့ဆွေးနွေးကြဖို့ကျွန်တော် Andrew ကိုဖိတ်ခေါ်ပါတယ် Andrew ကဘယ်သူလဲဆိုတော့ကိုကိုင်ဇာတို့ TY Success က organ သမားကိုသိန်းဆွေတဲ့သူကအခု Florida မှာနေတယ် Andrew ရေခင်ဗျားပြောပြရှိတာကိုချင်းမီနဲ့တိုက်ရိုက်တာပြောပါတော့ခင်ဗျာ Hello ကို Andrew ဟုတ်ကိုချင်းမီနေကောင်းတယ်နော်ဟာ Yeah ကောင်းပါတယ်ကောင်းပါတယ်ကောင်းပါတယ်ဟုတ်ကိုအမျိုးပြောသွားတာဒီအနမ်ဘန်အခွေကိုပြောတာကျွန်တော်ကိုချင်းမီရှိမှဒီ training ယူနေတဲ့အချိန်ပေါ့ကိုချင်းမီကျွန်တော်အိမ်ကိုလာပြီးသင်ပြီးတလားပါသင်ပေးတာကျွန်တော်တိတ်ကောင်းအောင်မမှတ်မိဘူးနည်းနည်းပြောပြအောင်ဘယ်မှလဲအဲ့ဒါကျွန်တော်ကပြန်ဆွေးရတာမှနေတာ Oh okay okay ရိတ်တာအေးဟာရရဟုတ်တယ်ဟုတ်ပြီကောင်းကောင်းရအခုမမှတ်မိပြီရရ Okay ဟော
ไอ้รอบจนไอ้กูไกซาโรเนี่ยอนันบันตัวหมดลงเลยอ่ะโซตะชิ้นนี่ไปไต่เนาะมากูจิมี่ก็เปียดิมาตะชิ้นสรเอากูจิมี่อ่ะอะไรจี้ပြီးတော့ single patient นี่ยีไปเลยตนเราดาดีดิโลดีดิโลตีဆိုโอเคအဲ့တော့အနမ်းမကျွန်တော်နဲ့မသွင်းပြပြန်တယ်အေးဆက်ဆက်သွင်းပြတော့အဲ့လိုလားအဲဆိုတော့ကျွန်တော်အေးဆက်ရောက်လာထုံးစံတိုင်းမှာကိုဂျီမီနောက်မှာကျွန်တော်လာကြည့်ကြည့်တော့ကိုဂျီမီကတခြားအလုံးတွေတီးရကျွန်တော်ရေးပြတာတွေမတီးဘူးအဲ့ဒါကျွန်တော်ကမေးတာဘာလို့အဲ့ဒါတွေမတီးတာလဲမဟုတ်ဘူးငါနှုတ်ဆက်ရေးပြတာတီးရတာဆိုပြောတာအဲ့ကိစ္စကိုမေးတာကိုကောင်မြင်ရောဩโอเคโอเคရကျွန်တော်တီးချင်တိုင်းတီးလို့မရဘူးဟိုမှာအာစိတ်ကရေးထားတာအာစိတ်ဆိုတာတန်းကိုတန်းဆိုပြီးပြောတာကိုတန်းဆိုရဒီလိုတီးရမယ်ဆိုတော့ဒီလိုပဲတီးရတာဗောကျွန်တော်အတိုင်းတီးချင်တာတီးလို့မရအောင်အဲ့ဒါဟုတ်ကျွန်တော်ရေးပေးတာကကျွန်တော်စိတ်ထဲကဟာလေဒါကြောင့်โอเคဆိုအခုတော့မှတ်မိဗောကျွန်တော်ကဆိုအရာအခုမှတ်မိပြီပီတောင်စုရိတ်တာโอเคခင်ဗျားနဲ့ဘယ်လိုလုပ်သွားတွေ့တာလဲအဲ့ဒါကျွန်တော်ဒီကိုချင်မီတို့ဒီဟိုဘယ်လိုခေါ်ရုပ်ရှင်တွင်းနေတော့မှာဒါကျွန်တော်ဗမာသင်သင်ပေးတာကိုကြီးနွယ် yeah ကိုကြီးနွယ် arrange လုပ်တဲ့ရုပ်ရှင်တစ်ခုမှာဒီ aces ကိုသူကခေါ်တာဟုတ်ဆိုအဲ့ဒီမှာကျွန်တော်လာကြည့်တော့အဲ့ဒီမှာကိုကြီးနွယ်စန်းရက်ကိုကြီးနွယ်ကမိတ်ဆက်ပေးတယ်ကျွန်တော်နဲ့ကိုချင်ပေးတယ်။โอเคဆိုအဲ့ဒီမှာစသည်တာ။ဩအဲ့ဒါလုံးဝမိတ်သွားတယ်လုံးဝအဲ့ဒီကတကယ်မိတ်သွားတယ်ကျေးဇူးပဲနော်အဲ့ဒီ remember ဖြစ်တာ yeah โอเคဟော now အဲ့ဒါကိုချင်မီဟိုအချိန်ရရင်ကျွန်တော် Facebook မှာ friend add ထားလေအဲ့ဒါလေး accept လုပ်ပေးပါ yeah ကျွန်တော်ခင်ဗျား Florida နဲ့ဒီမှာတိတ်မဝေးဘူး Toronto ရောက်ရင်အကြောင်းကြားလိုက်ပါနော်โอเคครับโอเคโอเค Florida ဘယ်မှာလဲ Orlando မှာလားမဟုတ်ကျွန်တော် Tampa Bay မှာကျွန်တော်โอเคကျွန်တော်ရောက်ရင်လည်းအကြောင်းကြားမယ်ဟုတ်ကဲ့ครับဟုတ်ကဲ့ Okay so ကိုဂျီမီရေဟိုကိုကျွန်တော်ကိုဂျီမီရဲ့အခန်းကဏ္ဍလည်းပြီးဆုံးပြီဆိုတော့ပြီးဆုံးကနေပြီဆိုတော့ကိုဂျီမီရဲ့ပရိသတ်တွေအနည်း40ကျော် 50 ကျော်တစ္ဆာရှိရှိစောင့်နေတဲ့ပရိသတ်တွေကိုနှုတ်ခွန်းဆက်စကားလေးပြောပြီးပြီးကိုဂျီမီရဲ့အခန်းကဏ္ဍကိုကျွန်တော်တို့ပြီးဆုံးသွားပြီးတော့โอ้แอนดรูရဲ့အခန်းကဏ္ဍဆိုတော့แอนดรูပြောတဲ့အချိန်မှာလဲကိုဂျင်မီမေးကျင်တာလေးတွေပြောကျင်တာလေးတွေရှိရင်ဝင်ပြောနိုင်ပါတယ်ဆိုတော့ကျွန်တော်အခုလေးကဖိတ်ခေါ်ပါတယ်အခုโอเคအခုတော့ပရိသတ်ကိုနှုတ်ဆက်စကားလေးပြောပေးပါခင်ဗျာโอเคပြောကျင်ပါတယ်ပြောကျင်ပါတယ်နှုတ်ဆက်စကားကတော့တကယ်ပြောတာစိတ်ထမ်းပါလေကျွန်တော်ဗမာပြည်တစ်ခေါက်ပြန်ခြင်းနဲ့ပြန်ပြီးတော့အဲ့ဒီဂီတမောင်ရမတွေမတန်တန်ຫນွယ်တို့ကိုဂျီအေးတို့နဲ့တကယ်ရေမန်တို့လည်းတွေ့ကျင်တယ်တကယ်ပြောတာတကယ်စိတ်ထဲမှာလေအဲ့ဒီက jam လုပ်ချင်တယ်ဘာပဲပွဲကြီးဖို့မလို့အိမ်မှာ jam လဲရတယ်ဘယ်မှာလုပ်လို့ရတယ်အစားတော့ဆိုင်ပြန် jam လုပ်လဲရတယ်တကယ်တွေ့ချင်တယ်နောက်တစ်ခုကလာမဲ့အိမ်သားကိုကိုချင်းမီလာမဲ့ချိန်သာပြောလိုက် yeah ဘယ်ဝါတကယ်နောက် yeah တကယ်ပြောတာအဲ့ဒီသမားပြီးမှအမကြိုးစားနေတယ်အမလွန်ခဲ့တဲ့နှစ်နှစ်2020လာဖို့ကြိုးစားနေတယ်ကိုဗစ်ဖြစ်တော့အစီအစဉ်အားလုံးပြတ်သွားတယ်နော်တမီးပါခေါ်လာခြင်းနဲ့တမီးကိုပြောတာလာပါဗမာပြည်လာပြီးတော့ lecture တဘောမျိုးပေါ်အဲ့ဒီဗမာပြည်ကအစိုးရမားတွေကိုနည်းနည်းဒီ suggestion ပါ you know workshop တဘောမျိုးလုပ်ပေးလို့ရတယ် right ပတ်စာအကြောင်းအရေးမကြီးဘူး right တဘောကပညာဖြန့်ပေးရမှာအဲ့ဒီတခြားနိုင်ကိုကိုတိုင်းပြည်ကိုလာပြီးတော့ပညာတိုးတက်အောင်လုပ်ပေးရဖို့ရှိတယ် right နောက်တစ်ခုပြောချင်တာဒီ70 80 90နဲ့မပတ်တဲ့လူကြုံတော့အဲ့ဒီမှာတန်နိုင်ရင်ပေါ့နော်ကျွန်တော် BBS မှာ recording အများကြီးလုပ်ခဲ့တယ်အဲ့ဒီကျွန်တော်အဲ့ဒီ local talent show တကူတော့အဲ့ဒီ classical show တွေရှိတယ် now aces ဟာတွေလည်းရှိတယ် ramblers ဟာတွေလည်းရှိတယ် the saints အများကြီးရှိတယ်အဲ့ဒီ archive ရှိသေးလားတော့မသိဘူးနော်ကိုရေအေးတိမလားမတိအဲ့ဒါအဲ့ဒါကိုကျွန်တော်မေးပေးမယ်နော်ကျွန်တော်မေးပေးမယ်ဒါပေမဲ့မသေးကြဘူးအဲ့ဒီလောက်နှစ်တွေလွန်ခဲ့သောနှစ်ပေါင်းဆို 70s ဆိုတော့ကျွန်တော်လည်းကျွန်တော်ဘာကိုပြန်လိုချင်တယ်ကျွန်တော်လည်း local talent တီးခဲ့တယ်လေအေးဘောဆိုတော့ဒါကိုပြန်လိုချင်တယ်ဆိုတော့ BBS မှာသူတို့ဒီ tape library မှာဒီ tape တွေကိုသိမ်းထားသေးတယ်ဆိုရင်တော့ဒါကရှာလို့ရမယ်ကိုချင်မီလိုချင်တဲ့ဟာလေးတွေကိုကျွန်တော်ရှိ ਉਹ ကိုချင်မီနဲ့ကျွန်တော်နဲ့ Facebook မှာလည်း friend ပဲလေဆိုတော့ yeah ဟုတ်တယ် you put it down and send it to me no ကျွန်တော်ရှိ ਉਹ ပို့အဲ့ဒါဘာလေးတွေလိုချင်တဲ့ကျွန်တော်စူးစမ်းပေးမယ်But yeah, တငယ်ချင်းတွေမေးထားတယ်သူတို့လည်းစူးစမ်းနေတာမရသေးဘူးအခုတည်းဟုတ်တယ်ဟုတ်တယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အဲ့ဒီသူတို့နဲ့နီးစပ်တဲ့လူနဲ့ကျွန်တော် contact လုပ်ကြည့်မယ်လုပ်ကြည့်လို့ရနိုင်တယ်ဆိုရင်เนาะကျွန်တော် try ပေးမယ် English program ပေါ့เนาะဒီ
English program le national news piro la de program 9:30 ma la la le hote hote every saturday yeah eh chano le pyan lo chin ne chano program tuku le shi de le a lo yeah lou pe me chano ti pe me no me pe me okay da ba be ko aw me on a lo me no jesus tin ma le tui ya da ayan wa da le naw tha le jom mo a myai shi ba de no chano lo le myai won ta ba de ku jin mi ကိုဂျင်မီကိုဂျင်မီကိုနဲ့ကိုဂျင်မီကိုချစ်တဲ့ပရိသတ်တွေနှစ်ပေါင်း50ကျော်กว่าပြီးမှအခုလိုပြန်တွေ့ဆုံခွင့်ရအောင်ကျွန်တော်တို့ဖန်တီးပေးနိုင်တဲ့လေအများကြီးဝမ်းမြောက်မိပါတယ်ကျွန်တော်တို့ပြီးတော့နောက်တစ်ခုနောက်လာမှာကတော့ခုနကဟိုထရေးလာဝင်ထိုးရတဲ့ကိုသိန်းဆွေဒီမှာတော့အန်ဒရူးဆွေကိုသိန်းဆွေရဲ့အစီအစဉ်ကအထူးအစီအစဉ်လို့တော့ပြောလို့ရပါတယ်ဘာလို့လဲဆိုတော့ကိုသိန်းဆွေန
โอ้กูเชื่อเลยจันนรุคนนี่เลยจอยไลน์ไปบาร์เลย